ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယူနာတော်စင်မြဲတည်အတွက်ကြောင့်ထာဝရဘုရားနာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်2022ရဲ့ပထမဆုံးသခင်ဘုရားရှင်ပြန်ထမြောက်နေ့ကိုကျွန်တော်တို့ဝင်စားခွင့်ရရှိလက်ရှိပါတယ်လို့ကျွန်တော်ဒီနေ့မှာတော့ကျွန်တော်ဘာအကြောင်းအရာနဲ့ပတ်သက်ပြီးတော့မှဝေငှဖို့ကျွန်တော်ပြင်ဆင်ထားလဲဆိုရင်စိတ်နှလုံးကိုအသစ်ပြင်ဆင်ခြင်းဆိုတဲ့ခေါင်းစဉ်နဲ့2022ဆိုတဲ့နှစ်သစ်ကိုကျွန်တော်ဘလို့ဖြတ်တန်းမလဲအောင်မြင်စွာဘလို့ဖြတ်ကျော်မလဲဆိုတာကျွန်တော်တို့လက်ကွက်တော်အားဖြင့်စင်ကြင်နှလုံးသွင်းဖို့ဖြစ်ပါတယ်နှစ်သစ်တွေဘလို့ပဲကျွန်တော်တို့ဝင်စားခွင့်ရကျွန်တော်အတွင်းနှလုံးသားမှာရှိတဲ့ကျွန်တော်တို့ရဲ့သဘောထားပြောင်းလဲခြင်းမရှိရင်တော့ဆိုလို့ရှိရင်နှစ်သစ်ကိုသဘောထားအဟောင်းကြီးနဲ့ဝင်စားမယ်ဆိုရင်တော့ကျွန်တော်တို့ကမထူးမခြားနာပဲဖြစ်ပါတယ်ဒါကြောင့်နှစ်သစ်ကိုစိတ်သဘောအသစ်သဘောထားအသစ်နဲ့ဝင်စားမှသာလျှင်ဘုရားသခင်ရဲ့သွန်သင်မဆမှုတွေဘုရားသခင်ရဲ့လမ်းပြညွှန်ကြားမှုတွေကိုကျွန်တော်တို့ကနိနိကပ်ခံစားရပြီးတော့မှပုံသဏ္ဍာန်ပြောင်းလဲခြင်းဆိုတဲ့ဘုရားသခင်နှစ်သက်လိုလားတဲ့ခရစ်တော်ရဲ့အရက်ပမာဏကိုကျွန်တော်တို့ကတရွေ့ရွေ့တဖြည်းဖြည်းရောက်ရှိမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်အခြေပြုလိုတဲ့နှုတ်ကပတ်တော်များကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ပထမဆုံးဖတ်ချင်တဲ့ကျမ်းစာကတော့ကျွန်တော်တို့သုတ်တန်ကျမ်းခန်းကြီး23အပိုက်ငယ်9ဖြစ်ပါတယ်သုတ်တန်23အပိုက်ငယ်9သုတ်တန်23ပိုက်ငယ်9သူသည်စိတ်ထင်သည့်အတိုင်းဖြစ်၏သူသည်စိတ်ထင်သည့်အတိုင်းဖြစ်၏ယောမဩရစာခန်းကြီး7အပိုက်ငယ်2သင်တို့သည်လောကီပုံသဏ္ဍာန်ကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ပွေသောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မိအကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလောလောကီပုံသဏ္ဍာန်မဆောင်ကြနှင့်စိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလောဆက်လက်ပြီးတော့မှကဘာဦးကျမ်းခန်းကြီး15ထဲမှာပါတဲ့ကျမ်းစာများကိုကျွန်တော်ဆက်လက်ပြီးတော့မှဖတ်ကြားပေးချင်ပါတယ်ကဘာဦး15ပိုက်ငယ်2အာပြန်ကအရှင်ထာဝရဘုရားအကျွန်ုပ်သည်သားမရှိဘဲသွားလာရပါ၏ဤဓမ္မသက်မြို့သားအေလာဇာသည်အကျွန်ုပ်၏အမွေခံဖြစ်ရပါ၏သို့ဖြစ်၍အဘယ်ကျေးဇူးကိုပြုတော်မူပါမည်နည်းဟုလျှောက်ဆို၏အပိုက်ငယ်9အာပြန်ကိုပြင်သို့ထုတ်ဆောင်တော်မူ၍မိုးကောင်းကင်ကိုမျှော်ကြည့်လော့ခြေများကိုရေတွက်နိုင်လင်ရေတွက်လော့သင်အမျိုးအနွယ်သည်ထိုသို့ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ကပောက်ကျမ်းခန်းကြီး16ပိုက်ငယ်2စာရဲကအကျွန်ုပ်အားသားဖွားရသောအခွင့်ကိုထာဝရဘုရားပေးတော်မမူအကျွန်ုပ်၏ကျွန်မထံသို့ဝင်ပါလော့သူအားဖြင့်အကျွန်ုပ်သည်တိဆောက်ခြင်းရှိကောင်းရှိပါလိမ့်မည်ဟုအာပြန်အားပြောဆို၍အာပြန်သည်စာရဲ၏စကားကိုနားထောင်လေ၏ကပောက်ကျမ်းခန်းကြီး7ပိုက်ငယ်1ထို့နောက်အာပြန်သည်အသက်69နှစ်ရှိသောအခါထာဝရဘုရားသည်အာပြန်အားထင်ရှားတော်မူ၍ငါသည်အနန္တတကုရှင်ဘုရားသခင်ဖြစ်၏ငါရှေ့မှသွားလာ၍စုံလင်ခြင်းရှိလောကပောက်ကျမ်းခန်းကြီး22အပိုက်ငယ်9သွားကြစဉ်တွင်ဣဆက်သည်အဘအာပြန်ကိုအဘဟုခေါ်လင်ငါသာငါရှိ၏ဟုအာဗြဟံထူလေ၏ဣဆက်ကလည်းမိပါ၏ချင်းပါ၏ယေရှုစရာဖို့တိုးတငယ်သည်အဘယ်မှာရှိသနည်းဟုမေးလင်အပိုက်ငယ်8အာပြန်ကအာဗြဟံကငါသာယေရှုစရာဖို့တိုးတငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏အပိုက်ငယ်10မိမိလက်ကိုဆန့်၍သားကိုတတ်ခြင်းကဓာကိုကန်ယူလေ၏
မိမိလက်ကိုဆန့်၍သားကိုတတ်ခြင်းကဓာတ်ကိုကန်ယူလေ၏ဆက်လက်ပြီးမှဟေဘရဲဩဝါဒစာအခန်းကြီး7ထဲကကျမ်းစာတော်မြတ်ကိုကျွန်တော်ဆက်လက်ပြီးမှဖတ်ချင်ပါတယ်ဟေဘရဲဩဝါဒစာအခန်းကြီး7အပိုင်ငယ်19မှာထို့သောပူဇော်သောအခါသေခြင်းမှထမြောက်စေခြင်းကဘုရားသခင်တတ်နိုင်တော်မူသည်ကိုထိုသူသည်အောက်မေ့၏ထိုသားကိုပုံစကားအားဖြင့်သေခြင်းထဲကရ၏နောက်ဆုံးအနေနဲ့ယောမဩရစာခန်းကြီး၄ထဲကကျမ်းစာကိုဆက်ပြီးတော့မှဖတ်ချင်ပါတယ်ယောမဩရစာခန်းကြီး၄အပိုင်ငယ်19ကနေပြီးတော့မှ21အတွင်းကိုကျွန်တော်ဖတ်ပြချင်ပါတယ်ယုံကြည်အားကြီးသည်ဖြစ်၍မိမိအသက်သည်အနှစ်100လောက်ရှိသဖြင့်မိမိကိုယ်သည်အသေးကဲ့သို့ရှိကြောင်းကို၎င်းမိမိခင်မွန်းစာရာ၏ဝမ်းသည်သေကြောင်းကို၎င်းမအောင်မေယုံမာသောစိတ်နှင့်ကင်း၍ဖျားသခင်ဂရုတော်ကိုတွေးတောခြင်းမရှိယုံကြည်အားကြီးသဖြင့်ဖျားသခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူသည်ဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တရားစကားဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့အသက်တာအသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏကျွန်တော်ဆုတောင်းအနံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုရောရဲ့မဆချင်းယေရှုတော်တသက်အားဖြင့်2021ကိုသားတို့သည်ကြော်ဖြတ်ပြီးတကာလ2021နှစ်ဒီဟုသောလူတို့ရဲ့သတ်မှတ်ချက်အရနှစ်သက်တာကာလတစ်ကိုသားတို့သည်ဝင်စားခွင့်ရရှိခဲ့ပြီဖြစ်ပါတယ်ဒီကနေ့ဟာ2022ရဲ့ပထမဆုံးသခင်ဖျားထမြောက်ရနေ့ဝိပုကိုးကွယ်ခြင်းအစီအစဉ်ဖြစ်ပါတယ်သားတို့ကိုဒီနေ့ဒီရက်အထိအသက်ရှင်ခွင့်ပေးပြီးတော့မှအမှုတော်မြတ်ထဲမှာတထောက်တနေရာကနေပါဝင်ခွင့်ကိုတော့ပြုတဲ့အတွက်ကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီလထဲမှာမွေးနေ့ကြောက်တဲ့သူတွေအတွက်သားတို့ရှေးဥစွာတတိရပါတယ်မနွန်ထွန်းရဲ့အသက်တာဦးဒေးဗစ်ထွန်းမြိုင်နဲ့ဧဒရာတို့အသက်တာများကိုလက်တော်ထဲမှာဆက်ကပ်တယ်ရှင်ရှုနာမ၌ကောင်းချီးပေးပါတယ်သူတို့မွေးနေ့မွေးရကြောက်တဲ့ယခုလမှသည်ရှေးလာမယ့်မြေကြီးသက်တာမှာသူတို့ကိုဖျားရှင်ကောင်းချီးပေးပြီးတော့မှပို့ဆောင်မဆပါနောက်ဆက်ဖြတ်စီမောက်လဲတက်တဲ့ရာမသမျှကိုယေရှုဖျား၏မြတ်သောနာမ၌စီကြလဲဖေရှားပြပါတယ်မြေကြီးသက်တာမှာတနှစ်တာကာလတက်တန်းတိုးလာတာနဲ့အမျှကိုရော့ကိုတိကျွမ်းချင်းမှာလဲရက်တက်တဲ့သူတွေမှုတ်ပဲနဲ့ကိုရော့ကိုတိကျွမ်းချင်းမှာအစဉ်တိုင်းဆက်လက်ပြီးတော့မှတိုးပွားတဲ့သူတွေဖြစ်စေပါအမှုတော်မြတ်ထဲမှာလဲဘုရားသခင်ပေးထားတဲ့အစွမ်းတတ္တိဘုရားသခင်ပေးထားတဲ့ဝိညာဉ်စုကျေးဇူးများအားဖြင့်မိမိပါဝင်နေတဲ့ဒေသနာအသင်းတော်နဲ့ချိတ်ဆက်ပြီးတော့မှလက်တွဲပြီးတော့မှကြာရအခန်းကဏ္ဍမှာသစ္စာရှိရှိနဲ့ကျေးဇူးတော်ဗန္ဒာဆိုးကောင်းများခဲ့သူပါဝင်ဆက်ကပ်တဲ့သူတွေတကယ်ပဲအစေခံတဲ့သူတွေဖြစ်စေဖို့ရန်အတ္တတည်တည်ကိုဘုရားရှင်မဆပါရတော်ရှင်ဖဘုရားသူတို့ရဲ့အလုတ်ကင်တွေပေါ်မှာလည်းဘုရားကောင်းချီးပေးပါဘုရားရှင်မဆပါအလုတ်အဖြစ်ဘုရားဘုန်းကိုသက်ဆောင်ထင်ရှားနိုင်တဲ့သူတူးချင်းစီဖြစ်စေပါရတော်ရှင်ဖဘုရားဒီလထဲမှာမင်္ဂလာနှစ်ပတ်လည်ကြာရောက်တဲ့ကိုရှင်ဖျားကိုရော့သားကြီးကိုရော့သမီးကြီးများတို့လည်းတတိရပါတယ်ဦးထွန်းမြင့်နဲ့ဒေါ်ဆူဆူတို့ဇနီးမောင်နှံအတွက်တော်၎င်းဦးဟင်ရီတင်ကိုပြစ်နဲ့ဒေါ်ရွှေညာတို့ဇနီးမောင်နှံအတွက်တော်၎င်းသားတို့တတိရပါတယ်သူတို့ဇနီးမောင်နှံစုံတွဲနှစ်တွဲကိုသားတို့လက်တော်ထဲမှာအနှံနဲ့အရှင်ရှုနာမ၌ကောင်းကြီးပေးပါတယ်ကိုရော့တကယ်ပဲအမှုတော်မြတ်ကြီးထဲမှာပြကိလာအကူလာဇနီးမောင်နှံကဲသို့သူတို့ဇနီးမောင်နှံများဟာတလုံးတဝါတီးရှိတဲ့ဇနီးမောင်နှံများဧည့်သည်ဝေပြုခြင်းအမှုမှာခြေမြုံတဲ့ဇနီးမောင်နှံများအစေခံခြင်းစိတ်ဓာတ်နဲ့နှိမ့်ချစွာအစေခံတော်သူများဖြစ်ုံတော်မကနှုတ်ကပတ်တော်နဲ့ကြွယ်ဝတဲ့ဇနီးမောင်နှံများအဖြစ်နဲ့အမှုတော်မြတ်ထဲမှာကိုရောဖျားသူတို့ကိုကောင်းကြီးပေးပြီးတော့မှပါဝင်စေတဲ့အတွက်ကြောင့်ဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်သူတို့မိသားစုနှစ်စုအားဖြင့်ကိုရှင်ဖျားသာသမီကျန်တာမြောက်များစွာကိုရောဖျားပေးသနာအောင်တော်မကမြေးများကိုလည်းကိုရှင်ဖျားပိုင်ဆိုင်ရတဲ့အခွင့်ကိုပြည့်စုံပေးသောကြောင့်ဂုဏ်ဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်ငါနဲ့ငါ့ရင်သားဖြစ်ရင်သာရဖျားကိုဝိပုမယ်ဆိုတဲ့ယောရှုရဲ့ကြွေးကြော်မှုကိုထပ်တူထပ်မြကြွေးကြော်နိုင်တဲ့သူများအဖြစ်သူတို့ကိုကောင်းချီးပေးပြီးကိုရှင်ဖျားမဆပါမိသားစုဝင်တွေသားစဉ်မြေသက်တွေထဲမှာကဲတင်ချင်းရောက်တဲ့သူကြီးများသာဖြစ်စေဖို့ရန်အတွက်ဒီကိုရှင်ဖျားဆွေမျိုးသားချင်းတွေကြားထဲမှာနှုတ်ကပတ်တော်ကိုဆက်လက်ပြီးတော့မှစီးဆင်းနိုင်တဲ့သူတွေပြသနိုင်တဲ့သူတွေဖြစ်စေဖို့ရန်ဖျားရှင်မဆပါကိုရောအထူးသဖြင့်အသက်အရွယ်အရကိုရှင်ဖျားသူတို့ဒီလူကြီးပိုင်းကိုရောက်ရှိလာပြီးဖြစ်တဲ့အတွက်ကြောင့်အထူးသဖြင့်ခန္ဓာပိုင်းဆိုင်မှာကြားမှခြင်းလိုအပ်ပါတယ်လိုအပ်တဲ့ခန္ဓာပိုင်းဆိုင်ကြားမှခြင်းကိုလည်းကိုရောစုံလင်စင်ငါစွာပေးသနာမှာဖြစ်လို့လဲဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ကြားမှခြင်းနဲ့အမှုတော်မြတ်ထဲမှာဆက်လက်ပါဝင်စေမှာဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ဖွင့်ရမယ့်နှုတ်ကပတ်တော်အတွက်လည်း
ကိုတော့ကိုကျေးဇူးတင်ပါတယ်ကိုတော့နှစ်သက်ကိုအသက်တာပြင်ဆင်မှုနဲ့မိတို့မိပုံဝင်စားရမလဲဆိုတာကိုဒီနေ့နှုတ်ကပတ်တော်အပြည့်ကိုတော့ဖျားဖွင့်ဟမှာဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်နောက်ဆက်တရမန်သမ ्या ကိုယေရှုဖျား၏မြတ်သောနာမ၌စီးတားလက်ဖေရှားဖြစ်ပါတယ်လက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခြင်းအဖြစ်သားတို့ဒီကိုတော့ကိုအတူတကွကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်တဲ့အခါမှာယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်တော်ဖျားရှင်အာမင်စိတ်နှလုံးကိုအသစ်ပြင်ဆင်ခြင်းကျွန်တော်ဆော့ဆော့ကလည်းဏ္ဍန်ပိုင်းမှာပြောခဲ့ပါတယ်နှစ်သက်ကိုဝင်စားတာကောင်းတယ်ဒါပေမဲ့သဘောထားမပြောင်းလဲပဲနဲ့လွန်ခဲ့တဲ့နှစ်ဟောင်းများစွာကတည်းကရှိခဲ့တဲ့သဘောထားအဟောင်းကြီးနဲ့ကျွန်တော်တို့နှစ်သက်ကိုဝင်စားမယ်ဆိုရင်တော့ရက်တွေလတွေသာတစ်တော်လဲစိတ်သဘောထားအသစ်မဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့နေ့ရက်ကာလအသစ်ကိုပိုင်ဆိုင်ခြင်းဟာအချီးနှီးတက်တက်ပဲဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဓမ္မတော်ရှင်ပေါလုကယောမမြို့၌ရှိတဲ့အသင်းတော်ကိုစာရေးတဲ့အခါမှာပုံတရံနှမျိုးအကြောင်းကိုသူကဖော်ပြတာဖြစ်ပါတယ်ပထမပုံတရံကတော့လောကီပုံတရံဖြစ်ပြီးဒုတိယပုံတရံကတော့ပုံတရံတော်ပြောင်းလဲခြင်းဆိုတဲ့ဖယားရဲ့ပုံတရံဖြစ်ပါတယ်ဆိုတော့ကျွန်တော်မနေ့အိယာထားလို့မျက်လုံးနှလုံးဖွင့်တာနဲ့ခိယေစီးချောင်းကြီးကပုံစံခွက်ကြီးတစ်ခုတစ်ဖွဲကျွန်တော်တို့ကိုပုံသွင်းဖို့ရန်အတွက်အမြဲတမ်းကြိုးစားနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကမနေ့အိယာထားတာနဲ့မျက်လုံးနှလုံးဖွင့်တာနဲ့လောကီပုံသဏ္ဍာန်ဆောင်ခြင်းဆိုတဲ့ဖိအားပေးမှုအောက်မှာသဘောတူတူမတူတူကြိုက်ကြိုက်မကြိုက်ကြိုက်လက်ခံခံမခံခံကျွန်တော်တို့ကရှင်သန်နေရတယ်ဆိုတာကိုကျွန်တော်သိစေချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမတစ်ချက်အနေနဲ့ခြားနာချက်လောကီပုံသဏ္ဍာန်နဲ့ပုံသဏ္ဍာန်ပြောင်းလဲခြင်းဖျားပုံသဏ္ဍာန်ကြားထဲမှာဘာခြားနာချက်ရှိလဲအင်္ဂလိပ်ဘာသာစကားမှာတော့ conform နဲ့ transform ဒီ conform ဆိုတဲ့အရာကတော့ဘယ်လိုပုံစံလဲဆိုရင်အပြင်ကနေဖိအားပေးမှုနဲ့ပုံသွင်းတာဖြစ်တယ်ဘာနဲ့တူလဲဆိုရင်လေးတောက်ရှိတဲ့ပလတ်စတစ်ဘုံထဲမှာကျွန်တော်တို့ရေထည့်လိုက်တဲ့အခါမှာအဲ့ဒီရေကလည်းလေးတောက်ပုံစံဖြစ်သွားတယ်ဗျအဝိုင်းပုံစံရှိတဲ့ရေပုံထဲမှာရေလောင်းထည့်လို့ရှိရင်ရေကလည်းရေပုံရဲ့ပုံစံအတိုင်းအဝိုင်းပဲဖြစ်သွားတယ်ဒါပေမဲ့ရေကတော့ရေပါပဲရေကတော့ရေပဲเนาะအပြင်ကပုံစံကြောင့်သူကပြောင်းသွားတယ်ရေကတော့ရေပဲဒါပေမဲ့အဲ့ဒီရေကိုเนาะရေခဲဖြစ်အောင်လှုပ်လိုက်မယ်အဲ့ဒီရေကိုပွက်ပွက်ဆူတဲ့ရေနွေးဖြစ်အောင်လှုပ်လိုက်မယ်ဆိုရင်တော့အဲ့ရေရဲ့သဘောတဘာဝပြောင်းလဲသွားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကလောကီပုံသဏ္ဍာန်ဆိုတဲ့ conform အဲ့ဒါကအပြင်ကနေတက်ရောက်တာကျွန်တော်တို့ပုံသွင်းတာပြောချင်တာကအထဲမှာတော့သဘောထားဘာမှမပြောင်းလဲဘူးအပြင်ကပုံသွင်းတဲ့အတွက်ကြောက်တာကာလန်ဒေတန်ဧကန်တနန်ကိုလိုက်ပြီးသူကလိုက်ရောညီထွေအသက်ရှင်ကောင်းရှင်မယ်ဗျာသူ့အထဲမှာတော့ဒီတိုင်းကြီးပဲဘာမှမထူးခြားဘူးဒုံရင်းပဲလို့ကျွန်တော်ပြောချင်တာဒီ transform ကြတော့ဘယ်လိုမျိုးလဲဆိုရင်အထဲကနေပြောင်းလဲတာဘာနဲ့သွားတူလဲဆိုရင်ဘောက်ဖက်ကနေလိပ်ပြာဖြစ်တယ်လို့ပေါ့နော်ခူရားကောင်လေးတစ်ကောင်ဟာလိပ်ပြာဖြစ်ဖို့ရန်အတွက်သူဟာအတွင်းကနေဇီဝသဘောတရားအရာပြောင်းလဲမှုဖြစ်စဉ်ကိုသူဒီစတင်ခံစားပြီးနောက်ပိုင်းမှာသူကလိပ်ပြာဖြစ်လာတာဘောက်ဖက်ကနေလိပ်ပြာဖြစ်တယ်ဆိုတာကအတွင်းပြောင်းလဲမှုကအပြင်မှာသဒ္ဒန်ထင်ရှားလာတာဒီနေ့ဘုရားသခင်ကကျွန်တော်တို့ရဲ့ခရိယန်အသက်တာပြောင်းလဲမှုကိုနော်မွေအရေခွန်လဲတဲ့ကဲ့သို့မွေကဘလောက်ပဲအရေခွန်လဲဗျာအထဲမှာကမွေပဲမွေပွေးကမွေပွေးပဲမွေဟောက်ကမွေဟောက်ပဲဘာမှမပြောင်းလဲသွားဘူးဒါကျွန်တော်တို့ဘုရားသခင်ကမွေအရေခွန်လဲတယ်လို့ပြောင်းလဲတဲ့ပုံစံမျိုးထက်ခူရားကနေဘောက်ဖက်ကနေလိပ်ပြာဖြစ်တဲ့ပုံစံမျိုးနဲ့ဘုရားသခင်ကကျွန်တော်တို့ကိုပြောင်းလဲစေချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကနှစ်သစ်ကိုလောကီပုံသဏ္ဍာန်ဆောင်အခင်းအကျင်းအားလုံးကိုပြင်ဆင်ပြစ်လိုက်တယ်ဗျာနော်အသစ်ဖြစ်အောင်အကုန်လုံးလုပ်လိုက်တယ်ကျွန်တော်ပြောချင်တာအိမ်ကိုဘလောက်ပဲဆေးတုပ်အိမ်ရဲ့အခင်းချင်းအစဉ်ပြင်ကိုဘလောက်ပဲမွန်းမှန်အတွင်းသဘောထားမပြောင်းလဲရင်တော့အချီးနှီးပါပဲမိတ်ဆွေကအတွင်းသဘောထားပြောင်းလဲမယ်ဆိုရင်မိတ်ဆွေအိမ်ကအိမ်ဟောင်းလေးပဲဖြစ်အောင်တော့အိမ်ထဲမှာရှိတဲ့အခင်းချင်းအထားအသူကိုမိတ်ဆွေက
မပြောင်းလဲနိုင်အောင်တော့ဖျားသခင်အရှိမတော့မိတ်ဆွေဟာတကယ်နှစ်သက်ပွဲကောင်းတဲ့အသက်တာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကအပြင်ကိုပြောင်းလဲဖို့ကြိုးစားနေတာထက်အထဲကိုပြောင်းလဲခွင့်ပေးတဲ့သူတွေဖြစ်ဖို့အမတန်မှအရေးကြီးပါတယ်အထဲပြောင်းလဲရင်အဲ့အထဲပြောင်းလဲမှုကတဖြည်းဖြည်းနဲ့အပြင်မှာတဒံပေါ်လာမှာဖြစ်ပါတယ်အပြင်မှာဘလောက်ပဲပြောင်းလဲเนาะကျွန်တော်တို့လူယုံမှာတယောက်ဟာဗျာเนาะသူများကိုတတ်ဖြတ်နေတဲ့လူယုံမှာတယောက်ဟာဘလောက်ပဲလေကတုံးဝိဘလောက်ပဲတိုက်ပုံအင်ကြီးဝိဘာမှမထူးဘူးလေအထဲမှာမှမကောင်းတာသူစိတ်တဘောမကောင်းရင်သူ့ရဲ့အပြင်ကဝစ်စုံဘလောက်ပဲပြောင်းဒါအချီးနီးပဲဒါပေမဲ့အပြင်မှာဟလာငွေရေးကြေးရေးအစင်မပြေလို့ဝစ်ကောင်းစားလာမဝစ်နိုင်အောင်တော့စိတ်တဘောထားပိုင်းဆိုင်ရာမှာဟလာပြုပြင်ပြောင်းလဲထားတဲ့သူတယောက်ကတော့ဖျားသခင်ရှေ့မှာတကယ်ကိုမုံမြတ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်ဒါကြောင့်လောကီပုံသဏ္ဍာန်နဲ့ဖျားပုံသဏ္ဍာန်ဆိုတဲ့ပုံသဏ္ဍာန်ပြောင်းလဲခြင်းဟာလာမှမတူပါဒါကြောင့်နှစ်သက်ကိုသဏ္ဍာန်သစ်နဲ့ကျွန်တော်တို့ဝင်ဖို့လိုပါတယ်နှစ်သက်ကိုလောကီပုံသဏ္ဍာန်နဲ့ဝင်နေဆိုရင်တော့လောကသားနဲ့ကျွန်တော်တို့ကဘာမှမထူးခြားဘူးလောကသားနဲ့ဒီ2020မှာလည်းနင်လားငါလားပုံစံမျိုးနဲ့ကျွန်တော်တို့ကကြော်ဖြတ်သွားမှာဖြစ်တယ်နော်လောကသားလို့ပြောတဲ့အခါမှာလူဟောင်းရဲ့အကျင့်စရိုက်တွေပေါ့ဗျာကျွန်တော်ကျမ်းစာမှာလောကီပုံသဏ္ဍာန်ရဲ့အကျင့်စရိုက်တွေကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်ကျွန်တော်ကောလောသဲဩဝါဒစာမှာဆိုတွေ့ရလိမ့်မယ်နော်လောကီပုံသဏ္ဍာန်ဘာတွေလဲနော်ယခုမူကားတဲ့ထိုမှုလုံးစုံတို့ကို၎င်းအမျက်ထွက်ခြင်းစိတ်ဆိုးခြင်းမနာလိုခြင်းသူ့အတရေပြစ်အောင်ပြောဆိုခြင်းညစ်ညူးသောစကားကိုသုံးခြင်းတို့ကို၎င်းသင်တို့နှုတ်မှပယ်ရှားကြလော့အချင်းချင်းမှုသာစကားကိုမပြောမသုံးကြနှင့်အကြောင်းမူကားသင်တို့သည်လူဟောင်း၏အချင်းတို့နှင့်လူဟောင်း၏ကိုချွတ်ပယ်၍အမှလူဟောင်းရဲ့အကျင့်စာရိတ္တမှာရှိနေတဲ့အရာတွေကအမျက်ထွက်တာစိတ်ဆိုးတာမနာလိုတာသူ့အတရေပြစ်အောင်ပြောတာညစ်ညူးတဲ့စကားကိုပြောတာအချင်းချင်းမှုသာသုံးတာဒါတွေကပြောမယ်ဆိုရင်လောကီပုံသဏ္ဍာန်ဆောင်နေတဲ့သူတယောက်မှာရှိနေတဲ့တွင်ပြင်လက္ခဏာတွေဖြစ်တယ်ဒီနေရာမှာတမန်ကျမ်းစာကကျွန်တော်တို့ကိုဘယ်လိုဖြစ်စေခြင်းလဲဖန်ဆင်းတော်မူသောသူ၏ပုံသဏ္ဍာန်နှင့်အညီမှန်သောပညာအားဖြင့်အသစ်ပြုပြင်သောလူသစ်ကိုယူတင်ဝတ်ဆောင်သောသူဖြစ်ကြ၏ကျွန်တော်အိမ်ပြင်ထွက်မယ်ဆိုရင်တော့မှအိမ်နေအဝတ်ဖြစ်တဲ့အဝတ်ဟောင်းကိုကျွန်တော်ချွတ်ပြီးတော့အပြင်လူကြားသူကြားမှာသွားဖို့တင့်လျောက်ပတ်တဲ့အဝတ်ကိုကျွန်တော်တို့လဲဝတ်တယ်မဟုတ်ဘူးလားအလားတူပါပဲနှစ်သက်မှာနှစ်ဟောင်းတုန်းကကျွန်တော်တို့အသက်တာကိုလွှမ်းခြုံခဲ့တဲ့လောကီပုံသဏ္ဍာန်နဲ့ဆက်နွယ်နေတဲ့လူဟောင်းရဲ့အကျင့်စာရိတ္တတွေအကျင့်စရိုက်တွေကိုကျွန်တော်တို့ကဖခင်ရဲ့မဆာမှုနဲ့ချွတ်ပယ်ပြီးတော့မှခရစ်တော်နဲ့အညီအမျှဖန်ဆင်းထားတဲ့လူသစ်ရဲ့သဏ္ဍာန်ကိုအသက်တာမှာထင်ရှားစေခြင်းအဖြစ်နှစ်သက်ကိုဝင်စားဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ခရစ်တော်၌ဒုတိယကြိမ်မွေးတဲ့အခါမှာအာဒံ၌ရှိခြင်းအဖြစ်ပါလာတဲ့ကြောက်နှလုံးကိုဘုရားသခင်ကကျွန်တော်အထဲကနေထုတ်ပေးပြီးတော့ဘုရားသခင်ကနှလုံးသားအသစ်ဆိုတဲ့အသားနှလုံးကိုကျွန်တော်တို့ကိုပေးခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေကဲတင်ချင်းရောက်တဲ့နေ့မှာလူမီဒီကခရစ်တော်၌ရှိလင်အသစ်ဖန်ဆင်းခံတရားဝါဖြစ်တဲ့နေ့မှာမိတ်ဆွေပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်နှလုံးသားအသစ်ကိုကျွန်တော်တို့ရထားပြီးသားဖြစ်တယ်နှလုံးသားအသစ်ကိုတော့ born again ဖြစ်တဲ့နေ့မှာကျွန်တော်တို့ရတာဖြစ်တယ်ဒါပေမဲ့သဘောထားအသစ်ကတော့ချီဆောင်ခြင်းနေ့ရဲ့အထိတရွေ့ရွေ့တဖြည်းဖြည်းနဲ့ကျွန်တော်တို့အသက်တာထဲမှာပြင်ဆင်ဖို့လိုအပ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒီနေရာမှာယောမစနစ်အပိုင်ငယ်နှစ်မှာတမန်တော်ရှင်ပေါလုပြောနေတဲ့စိတ်နှလုံးကိုအသစ်ပြင်ဆင်၍ဆိုတာအင်္ဂလိပ်မှာတော့ mind ကျွန်တော်တို့ရဲ့ mindset change ဖို့လိုတယ်ကျွန်တော်တို့ရဲ့ attitude change တာကိုပြောတာဖြစ်တယ်နှလုံးသားအသစ်ဖြစ်ပေမဲ့နှလုံးသားအသစ်ထဲမှာရှိနေတဲ့သဘောထားကအဟောင်းဆိုရင်ဘာမှမထူးခြားဘူးနှလုံးသားအသစ်ပိုင်ရှင်များဖြစ်သည့်အားလို့ဆိုတာသဘောထားအသစ်နဲ့အသက်ရှင်ဖို့အတွက်ကဘာလို့ဖို့လိုလဲအသက်တာပြင်ဆင်ဖို့လိုတယ်ပြောချင်တာအချိန်ယူဖို့လိုတယ်ဖခင်သခင်ရဲ့ကင်တွယ်မှုဖခင်သခင်ရဲ့ပြုစုမှုနော်ဖခင်သခင်ရဲ့ပုံသွင်းမှုကိုကျွန်တော်တို့ကခံယူဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်အဘယ်မီသောဘောက်ဖတ်မှအခုပဲဘောက်ဖတ်အခုပဲလိပ်ပြမဖြစ်နိုင်ဘူးဖြစ်စဉ်တရက်ကိုသူတို့ကအချိန်ကာလတစ်လလား45ရက်လားရက်40လားသူတို့ဖြတ်ကျော်ရခရိယန်တက်တာလည်းဒီတိုင်းပါပဲ
လူမီတွေကခရစ်တော်၌ရှိလင်အသစ်ပြည့်ပြည့်သောတရားဘာဖြစ်ဖို့ကအချိန်မကုန်ပေမဲ့ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာအသစ်ဖြစ်ဖို့ကတော့မိတ်ဆွေရဲ့တဘောစာအချိန်ယူဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်မသေးမချင်းကျွန်တော်တို့ကဘောက်ဖက်ကနေလိပ်ပြန်အဖြစ်ကိုတရွေ့ရွေ့တဖြည်းဖြည်းကူးပြောင်းနေရမှာဖြစ်ပါတယ်ချီဆောင်ချင်းလာရင်တော့ဇာတိပဂတိခရိယံပဲဖြစ်ဖြစ်ဝိညာဉ်ပဂတိခရိယံပဲဖြစ်ဖြစ်အားလုံးဟာဖယားသခင်ရဲ့မာစာမှုနဲ့သားတော်နဲ့ချွတ်စွတ်သားတော်ရဲ့တဒံအတိုင်းကျွန်တော်တို့ကအသွင်ပြောင်းလဲမှာဖြစ်ပါတယ်ဖယားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်နော်ညီကြီးအသက်တာမှာတော့တသက်လုံးဘောင်းကန်းဖြစ်တဲ့နေ့ကနေချီဆောင်ချင်းနေ့ရဲ့အထိဘောက်ဖက်လို့နော်ဇရိုက်ကြမ်းကြမ်းနဲ့အသက်ရှင်ပြီးချီဆောင်ချင်းလာမှလိပ်ပြဟာလာကောက်ကန်ငင်ကဖြစ်သွားတာမျိုးမဟုတ်ဘဲနဲ့လိပ်ပြရဲ့ဖြစ်တည်မှုကိုကျွန်တော်တို့ကတရွေ့ရွေ့တဖြည်းဖြည်းနဲ့တက်လန်းနေရမှာဖြစ်ပါတယ်ဆိုလို့ချင်တာကဘာပေါ်မှာတော့ပြည့်စုံတဲ့လူတော့မရှိနိုင်ဘူးဒါပေမဲ့ပြည့်စုံခြင်းကိုတက်လန်းနေတဲ့သူတော့ဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်သားတော်ရဲ့တဒံကျမ်းစာသုံးထားတယ်နော်ကျင့်တော်သူဤအဖြစ်သို့နောက်စုံလင်သောအဖြစ်လို့ဆိုတဲ့ကျမ်းစာကပြောတဲ့အရာတွေကကြီးထွားရင့်ကျက်တဲ့အသက်တာကိုတက်လန်းပါလို့ပြောနေတာဖြစ်ပါတယ်ကြီးထွားရင့်ကျက်တဲ့အသက်တာကိုတက်လန်းဖို့ရန်အတွက်ကျွန်တော်တို့ရဲ့ဟာလာစိတ်သဘောထားကိုကျွန်တော်တို့ကပြင်ဆင်ဖို့လိုအပ်တာပဲဖြစ်ပါတယ်အဲ့နေရာမှာစိတ်နှလုံးနဲ့စိတ်သဘောထားကိုကျွန်တော်နည်းနည်းလေးဖော်ပြစိတ်နှလုံးကြတော့ emotion နဲ့ဆိုင်တယ်ကျွန်တော်ခံစားချက်နဲ့ဆိုင်တယ်ချစ်တယ်မုန်းတယ်ဝမ်းနည်းတယ်ပျော်ရွှင်တယ်ဆိုတဲ့ဟာကစိတ်နှလုံးရဲ့ဟာလာခံစားမှုကနေထွက်လာတဲ့အရာဖြစ်တယ်စိတ်သဘောထားကတော့ကျွန်တော်တို့ရဲ့အတွေးခေါ်နဲ့ဆိုင်တယ်ပြန်ပြောမယ်ဆိုရင်စိတ်သဘောသည်အတွေးနဲ့ဆက်နွယ်နေတဲ့အရာဖြစ်ပြီးစိတ်ခံစားချက်ကတော့စိတ်နှလုံးနဲ့ဆက်နွယ်နေတဲ့အရာဖြစ်ပါဒီနေရာမှာကျွန်တော်ခံစားချက်ပိုင်းကိုကျွန်တော်ပြောမှာမဟုတ်ဘဲနဲ့အတွေးပိုင်းကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ဒါဆိုရင်လောကီပုံသဏ္ဍာန်နဲ့ပုံသဏ္ဍာန်ပြောင်းလဲခြင်းဖရားရဲ့ပုံသဏ္ဍာန်လောကီပုံသဏ္ဍာန်ကအပြင်ကနေတက်ရောက်ပြီးတော့ထွက်လာတဲ့သဏ္ဍာန်ဖရားသခင်ရဲ့ပုံသဏ္ဍာန်ကတော့အတွင်းကနေဟလာတက်ရောက်ပြီးတော့မှထွက်ပေါ်လာတဲ့သဏ္ဍာန်ဆိုတာကိုကျွန်တော်တို့ကြားခဲ့ကြပြီကဲနံပါတ်1မှာကျွန်တော်ပြောင်းလဲခြင်းအဆင့်ဆင့်ဆိုပြီးတော့မှကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ပြောင်းလဲခြင်းအဆင့်ဆင့်ဆိုတော့သုတ်တန်23အပိုင်ငယ်9မှာကျွန်တော်ဖတ်သွားတာအားလုံးကြားပါလိမ့်မယ်သူသည်တဲ့စိတ်ထင်သည့်အတိုင်းဖြစ်၏လို့ပြောပါတယ်အဲ့နေရာမှာသုတ်တန်ဆရာပြောချင်တာပါလေလူဟာသူတွေးတဲ့အတိုင်းသူထင်တဲ့အတိုင်းသူ့အသက်တာမှာဖြစ်တယ်လို့ကျမ်းစာကဖော်ပြနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာပြောချင်တာပါလေနှစ်သက်ကိုသဘောထားအသစ်နဲ့ဝင်စားဖို့ရန်အတွက်ကျွန်တော်တို့ဘာလုပ်ဖို့လိုလဲစိတ်သဘောကိုအသစ်ပြင်ဆင်ဖို့လိုတယ်စိတ်သဘောကိုအသစ်ပြင်ဆင်တဲ့အခါမှာအဆင့်၄ဆင့်ရှိတယ်ပထမကကျွန်တော်တို့အတွေးပြောင်းဖို့လိုတယ်ဒုတိယကကျွန်တော်တို့ရဲ့အမြင်ပြောင်းဖို့လိုတယ်တတိယကကျွန်တော်တို့ရဲ့အပြောပြောင်းဖို့လိုတယ်နောက်ဆုံးကတော့ကျွန်တော်တို့ရဲ့အလုပ်ဆိုတဲ့လုပ်ရက်ပြောင်းဖို့လိုတယ်ဆိုတော့ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ပြောင်းဖို့အတွက်ကမလွယ်ဘူးလှုပ်ဆောင်ချက်ပြောင်းဖို့အတွက်ကကျွန်တော်တို့ရဲ့ပြောဆိုမှုပြောင်းဖို့လိုတယ်ပြောဆိုမှုပြောင်းဖို့အတွက်ကကျွန်တော်တို့ရဲ့အမြင်တွေပြောင်းဖို့လိုတယ်အမြင်တွေပြောင်းဖို့အတွက်ကအဓိကကျဆုံးကတော့ကျွန်တော်တို့ရဲ့အတွေးပြောင်းဖို့လိုတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်စိတ်သဘောကိုအသစ်ပြင်ဆင်တဲ့အခါမှာအတွေးပြောင်းခြင်းအမြင်ပြောင်းခြင်းအပြောပြောင်းခြင်းအလုပ်ပြောင်းခြင်းဆိုတဲ့ဖြစ်စဉ်ဖြစ်ရပ်တွေပါဝင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီနေ့ကျမ်းစာထဲမှာယုံကြည်ခြင်းလမ်းသို့လိုက်တော်သူတို့ရဲ့ဖခင်လို့ခေါ်ဝေါ်သမုတ်ခြင်းခံရတဲ့အာဗြဟံအကြောင်းကိုကျွန်တော်ဒီနေ့အကျေတဝင့်ဖော်ပြပေးချင်တာဖြစ်ပါအာဗြဟံဒီသူ့ရဲ့ယုံကြည်ခြင်းအသက်တာရှောက်လန်းတဲ့အခါမှာအာဗြဟံဒီလဲဘောက်ဖတ်တကောင်ဘဝကနေလိပ်ပြာဖြစ်လာတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ပြောချင်တာအာဗြဟံအသက်တာကိုကျွန်တော်နှစ်ပိုင်းပေးချင်တယ်ပထမပိုင်းအသက်တာသူအသက်85နှစ်နဲ့85နှစ်ကြားပေါ့နော်ဒုတိယပိုင်းအသက်တာတော့သူ့အသက်69နှစ်ကနေနော်ဒီကျွန်တော်တို့အသက်140လောက်အထိပေါ့နော်ဣဇက်ကိုရစ်ပူဇော်ဖို့သူပြင်ဆင်တဲ့အချိန်အထိဂျားလေးကိုကျွန်တော်အပိုင်းနှစ်ပိုင်းခွဲပြီးတော့မှကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်အာဗြဟံရဲ့ပထမအသက်တာကိုကြည့်တဲ့အခါမှာဒီ85နှစ်နဲ့85နှစ်ကြားဒီ10နှစ်တာကာလအသက်တာကိုကြည့်တဲ့အခါမှာအာဗြဟံဟာလောကီပုံသဏ္ဍာန်ဆောင်တဲ့သူတစ်ယောက်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အာဗြဟံရဲ့အတွေးလောကရဲ့အတွေးအာဗြဟံရဲ့အမြင်လောကရဲ့အမြင်
အာဗြဟံရဲ့အပြောလောကရဲ့အပြောအာဗြဟံရဲ့အလုပ်လောကရဲ့အလုပ်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ကြည့်ရအောင်အဲ့နေရာမှာတော့ကျွန်တော်အပြောကနေကျွန်တော်အောက်ဘက်ကိုပြန်သွားချင်တယ်အာဗြဟံကပောက်ချန်ခန်းကြီး15အပိုက်ငယ်1အားလုံးသိပါတယ်ကျွန်တော်တမန်ကျမ်းစာဖတ်ရှုတဲ့အခါမှာလွယ်ကူစေဖို့ရန်အတွက်မှတ်သားလို့အဆင်ပြေအောင်အတွက်ကျမ်းစာပညာရှင်တွေကတမန်ကျမ်းစာမှာအခန်းကြီးတွေအခန်းငယ်တွေသူတို့ထည့်ထားပေးတာဖြစ်ပါတယ်တကယ်မူရင်းကျမ်းစာပေပရပိုက်မှာတော့ဘာအခန်းကြီးဘာအခန်းငယ်မှမပါဘူးအားလုံးဟာတစ်ဆက်တည်းဖြစ်ပါတယ်ဒါကပောက်ချန်ခန်းကြီး15အပိုက်ငယ်1မှာထို့နောက်ဗျာဒိတ်တော်အားဖြင့်သာရပြိုင်နှုတ်ကပတ်တော်သည်အာပြန်သို့ရောက်၍အချင်းအာပြန်မစိုးရိမ်နှင့်ငါသည်သင်အကွယ်ကာဖြစ်၏သင်အကျိုးသည်ကြီးလာ၏လို့ဘုရားသခင်အာဗြဟံကိုလာပြောတဲ့အခါမှာကပောက်ချန်ခန်းကြီး14မှာဖြစ်ပျက်ခဲ့တဲ့အရာတွေကိုအကြောင်းခံနေတာဖြစ်ပါတယ်ကပောက်14မှာအာဗြဟံတူလောတအဖမ်းခံရတယ်အာဗြဟံကသူ့အိမ်မှာမွေးသူ့အိမ်မှာကျွေးပြီးသူ့အိမ်မှာကြီးပြင်းလာတဲ့318ယောက်ဒီဟူသောသူ့ရဲ့မိသားစုဝင်ကိုပိုင်စစ်တပ်နဲ့ဘာလုပ်လဲလောတကိုသွားကဲတယ်လောတကိုကဲပြီးအာဗြဟံပြန်လာတဲ့အခါမှာအာဗြဟံကဲတင်လိုက်တဲ့သောဒုံမင်းကြီးကဘာပြောလဲဆိုရင်အာဗြဟံရေမင်းကစစ်နိုင်တယ်ဆိုတော့ငါတို့ပစ္စည်းတွေအားလုံးမင်းယူကွာဒါပေမဲ့ငါလူတွေတော့အကုန်ပြန်ပေးမယုံကြည်သူသားဖြစ်တယ်လူဟာတန်ဖိုးရှိဆိုတာသိတယ်ဗျပတ်စံဆိုတာကလူမသိရင်လူမသိငွေမရှားဆိုသလိုပေါ့သောဒုံမင်းကြီးဘေရကဘာသိလဲစစ်ရှုံးသွားတဲ့အတွက်ကြောင့်စစ်ရှုံးနေဆိုအာဗြဟံကိုသူရှုံးတာမဟုတ်ဘူးနော်သူကစစ်ရှုံးတာမင်းကြီး၄ပါးကိုရှုံးတာမင်းကြီး၄ပါးကိုစစ်ရှုံးပြီးအဖမ်းခံရတယ်မင်းကြီး၄ပါးလက်ကနေအာဗြဟံပြန်ကယ်လိုက်တဲ့အတွက်ကြောင့်မင်းကြီး၉ပါးလုံးဟာအာဗြဟံကိုစစ်ရှုံးတဲ့ကဲ့သို့ဖြစ်သွားတာအဲကြောင့်သောဒုံမင်းကြီးကဘာသိလဲစစ်ရှုံးတဲ့နိုင်ငံတနိုင်ငံအနေနဲ့ဥစ္စာပစ္စည်းအားလုံးကိုအာဗြဟံယူပိုင်ခွင့်ရှိဆိုတာသိတဲ့အတွက်ကြောင့်သူကလည်းသဘောတူတယ်ဒါသူလိုချင်တာပါလေငါလူတွေတော့ငါ့ကိုပြန်ပေးလူသားအရင်းမြစ်ကိုတန်ဖိုးထားတာအဲ့ဒီမှာအာဗြဟံဘာပြောလဲနောင်လာမဲ့အနာဂတ်ကာလမှာအာဗြဟံကိုငါရက်တက်စေပြီဟုမင်းကြီးပါဇက်ကနေပြောစရာအခွင့်မရှိစေဘူးအကုန်ပြန်ယူသွားဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကအာဗြဟံဒီစစ်ပွဲမှာနိုင်လိုက်တဲ့အတွက်ကြောင့်ဥစ္စာပစ္စည်းတွေရပိုင်ခွင့်ရှိပေမဲ့သူညင်းပယ်ခဲ့တယ်ဒါပေမဲ့အချိန်ကာလတစ်ခုရောက်လာတဲ့အခါမှာအာဗြဟံဘာဖြစ်လဲသူစစ်နိုင်လိုက်တဲ့မင်းကြီး၄ပါးကသူ့ကိုဂလဲစားပြန်ချေမှာသူကြောက်တယ်ဘဝလုံခြုံမှုနဲ့ပတ်သက်ပြီးအာဗြဟံစိုးရိမ်နေတယ်နောက်မင်းကြီးသောဒုံမင်းကြီးပေးတဲ့ပစ္စည်းတွေကိုမယူခဲ့မိတဲ့အတွက်ကြောင့်အာဗြဟံကျွန်တော်မြင်ပါတယ်နှမျောနေတဲ့ပုံစံပြနော်ငါယူလိုက်ရင်ကောင်းတာပဲအဲ့တုန်းကငါမယူလိုက်တော့နော်ငါရဲ့စီးစိမ်ချမ်းသာထဲမှာတိုးပွားမှုကဒါလောက်မရှိဘူးအဲ့တုန်းကငါဘာလို့များငါပါဇက်ကမင်းပေးတာငါမယူဘူးလို့ပြောရတာလဲဆိုပြီးအာဗြဟံခံစားပါလိမ့်မယ်တနည်းအားဖြင့်ပြောမှဆိုရင်လုံလောက်မှုနဲ့ပတ်သက်ပြီးအာဗြဟံစိုးရိမ်တယ်အဲ့ကြောင့်ဘုရားသခင်ကစကားနှစ်ခွန်းနဲ့အာဗြဟံကိုနှစ်သိမ့်တယ်လုံခြုံမှုနဲ့ပတ်သက်ပြီးတော့ငါသည်သင်အကွယ်ကာဆိုတဲ့စကားလုံလောက်မှုနဲ့ပတ်သက်ပြီးသင်အကျိုးကြီးတယ်ဆိုတဲ့စကားနဲ့အာဗြဟံကိုဘုရားသခင်ကနှစ်သိမ့်တာဖြစ်ပါတယ်အဲ့ဒီနှစ်သိမ့်မှုကိုအာဗြဟံကအားမရဘူးဗျအာဗြဟံကဘာနဲ့စောဒကတက်လဲအာဗြဟံကအရှင်ထာဝရဘုရားအကျွန်ုပ်သည်သားမရှိဘဲသွားပါ၏ဒါကအာဗြဟံကလူချမ်းသာတစ်ယောက်ပါကြည်တဲ့ချမ်းသာတဲ့သူဒါပေမဲ့ပြဿနာအဲ့ခေတ်တုန်းကဘလောက်ပဲပတ်စံချမ်းသာမိမိရဲ့ချမ်းသာကြွယ်ဝမှုကိုစက္ကန့်မဲ့သားသမီးယတနာမရှိခြင်းဟာလူမှုအတိုင်းအဝိုင်းမှာအမတန်မှမျက်နာငယ်တဲ့အနေအထားဖြစ်ပါတယ်အာဗြဟံမှာပတ်စံချမ်းသာပြီမဲ့အဲ့ချမ်းသာမှုကိုလက်ဆင့်ကမ်းမဲ့အမွေခံမဲ့ရင်သွေးယတနာမရှိဘူးအဲ့ကြောင့်အဲ့ဒါကအာဗြဟံကိုကျွန်တော်မြင်ပါတယ်တော်တော်လေးခံစားရတာအဲ့ကြောင့်သူပါဇက်ကဘာထွက်လာလဲသားမရှိပဲသွားလာရပါ၏ကပောက်15ပိုက်ငယ်နှစ်မှာပါဇက်ကထွက်လာပြီကျွန်တော်ပြောချင်တာလောကီပုံသဏ္ဍာန်ဆောင်တဲ့အပြောလို့ကျွန်တော်ပြောချင်တာဒီသူ့အမြင်ကဘယ်လိုမြင်လဲသူ့အမြင်ကိုဘုရားကိုသူတင်ပြတယ်ဤဓမ္မတက်ပြုတ်သားအေးလာစာသည်အကျွန်ုပ်အမွေခံဖြစ်ရပါ၏နော်ကျွန်တော်မြင်တယ်ဓမ္မတက်ပြုတ်သားအေးလာစာကအာဗြဟံအိမ်မှာပဲမွေးလာတဲ့ကလေးတစ်ယောက်နော်ကျွန်တော်မြင်ပါတယ်အဲ့ကလေးလေးကကိုရီကိုသွေးလဲအာသာချက်ရှိပါလိမ့်မယ်နော်အာဗြဟံအိမ်မှာမွေးတဲ့ကလေးတစ်ယောက်ဖြစ်တော့အာဗြဟံကသူ့သားကလေးလိုပဲတန်ဖိုးထားပါလိမ့်မယ်နောက်တော့ကလေးမရှိမဲ့အတူတူတော့သူ့အိမ်မှာမွေးတဲ့ဒီကလေးလေးကိုသူ့အမွေခံအနေနဲ့ပေးရင်ကောင်းမလားလို့သူစဉ်းစားခဲ့ပါလိမ့်မယ်ဒါကြောင့်သူဘာပြောလဲဤဓမ္မသက်မြတ်သားအေလာစာဒီအကျွန်ုပ်အမွေခံဖြစ်ရပါ၏နောက်ဆက်ပြောတယ်15-3မှာ
ကျွန်ုပ်အိမ်၌ဖွာသောသူသည်ကျွန်ုပ်အမွေခံဖြစ်ရပါသည်တကားအာဗြဟံပါဇက်ကဘာပြောလဲသားမရှိပဲသွားရပါ၏သူဟာလာဘလို့မြင်နေလဲသူ့အမြင်မှာငါသိရင်တော့ငါအမွေကိုအေလာဇာပဲရတော့မှာပဲအေလာဇာဟာငါရဲ့အမွေခံဖြစ်တော့မှာပဲဆိုတဲ့အမြင်ကအာဗြဟံမှာရှိနေတာဖြစ်ပါတယ်ဘာလို့ဒီအမြင်အာဗြဟံမှာရှိလဲဘာလို့ဒီလိုအပြောမျိုးအာဗြဟံပြောလဲသူ့အတွေးထဲမှာဘာရှိနေလဲငါမှာအခုချိန်ထိသားမရှိသေးဘူးဒီတိုင်းဆိုအေလာဇာကိုပဲအမွေပေးရတော့မယ်ဆိုတဲ့အတွေးမျိုးကအာဗြဟံရဲ့အသက်တာထဲမှာကိန်းအောင်နေလို့ပဲဖြစ်ပါတယ်ဒီအတွေးကြောင့်ဒီအမြင်တွေဖြစ်လာတယ်ဒီအမြင်ကြောင့်ဒီအပြောမျိုးတွေအာဗြဟံပြောလာတာဖြစ်ပါတယ်ဒါကိုသိတဲ့ဘုရားကအာဗြဟံကိုအပိုက်ငယ်၄မှာကပောက်15ပိုက်ငယ်၄မှာတဖန်ထာဝရဘုရားနှုတ်ကပတ်တော်ရောက်လာသည်ကားတဲ့ဒါကျွန်တော်ပြောမယ်နော်ကျွန်တော်အပြောမမားဖို့အမြင်မမားဖို့အတွေးမမားဖို့အတွက်ဘုရားသခင်ပြုပြင်ထိန်းချောင်းတဲ့နီလန်းဟာနှုတ်ကပတ်တော်ကိုကြားနာစေခြင်းအဖြစ်ဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ကျွန်တော်တို့အတွေးတွေကောင်းဖို့ကျွန်တော်တို့အမြင်တွေကောင်းဖို့ကျွန်တော်တို့အပြောတွေကောင်းဖို့အလုပ်တွေကောင်းဖို့ကျွန်တော်တို့ရဲ့အတွေးရဲ့နောက်မှာအဓိကထိန်းချုပ်မှုဟာနှုတ်ကပတ်တော်ဖြစ်ဖို့လိုပါတယ်ဒါကြောင့်ဘလောက်ပဲပတ်စံချမ်းသာနော်ဘလောက်ပဲပညာတွေတက်ဘလောက်ပဲရုပ်ချောဘလောက်ပဲအစွမ်းတတ္တိတွေရှိထိုသူမရဲ့အတွေးမှာနှုတ်ကပတ်တော်ကဥဆောင်မှုလမ်းပြမှုနဲ့ထိန်းချုပ်မှုမရှိတော့ဘူးဆိုရင်အမတန်မှကြောက်စရာကောင်းပါတယ်ဒါအာဗြဟံဘာလို့ဒီလိုတွေရှောက်ပြောနေလဲသူ့အတွေးထဲမှာဖယားသခင်ကဘာပြောလဲကပောက်ကျမ်းခန်းကြီး7ပိုက်ငယ်ဟာလာကျွန်တော်တို့ဒီနှစ်3လောက်မှာဖယားကဘာပြောထားလဲလူမျိုးကြီးဖြစ်စေမယ်နှုတ်ကပတ်တော်ရှိပြီးသားပဲဒါကြောင့်လောဆယ်မှာသားမရှိပေမဲ့နှုတ်ကပတ်တော်ဟာမဖောက်ပြန်တဲ့အတွက်နှုတ်ကပတ်တော်ကိုစေလွတ်တဲ့ဘုရားသခင်ဟာသူ့ရဲ့စကားပေါ်မှာသစ္စာရှိတဲ့ဘုရားဖြစ်တယ်ဆိုတာကိုအာဗြဟံစိတ်ချမယ်ဆိုရင်အေလာဇာကိုအမွေပေးရတော့မလားဆိုတဲ့အတွေးမျိုးအမြင်မျိုးအပြောမျိုးအာဗြဟံဗဇက်ကမထွက်သင့်ဘူးဗျာမထွက်သင့်ဘူးကပောက်ကျမ်းခန်းကြီး7ပိုက်ငယ်2မှာပါတဲ့လူမျိုးကြီးဖြစ်စေမယ်ဆိုတဲ့စကားဟာအာဗြဟံရဲ့အတွေးတွေအမြင်တွေအပြောတွေကိုထိန်းချောင်းခဲ့မယ်ဆိုရင်ကပောက်15မှာပါတဲ့အဖြစ်တွေဖြစ်เสียအကြောင်းမရှိကျွန်တော်မြင်ပါတယ်လူမျိုးကြီးဖြစ်စေမယ်ဆိုတဲ့နှုတ်ကပတ်တော်ကိုအာဗြဟံစိတ်မချတော့တဲ့အနေအထားဖြစ်တယ်နှုတ်ကပတ်တော်ပေါ်မှာသူ့အတွေးကိုမတင်တော့ဘဲနဲ့သူ့ရဲ့စိတ်ခံစားချက်ပေါ်မှာအတွေးကိုတင်ထားတဲ့အခါမှာအာဗြဟံရဲ့အသက်တာထဲမှာရောက်ရက်ခတ်နေပြီနော်မပြောအပ်တဲ့စကားတွေသူ့ပါးစပ်ကထွက်လာပြီအဲ့ကောင်မှာဘုရားသခင်ကနှုတ်ကပတ်တော်ဆေးလို့ပြီးဘာပြောလဲတဖန်ထာဝရဘုရားနှုတ်ကပတ်တော်ရောက်လာသည်ကဤသူသည်သင်အမွေခံမဖြစ်ရအာဗြဟံမင်းအမွေပေးဖို့ကြံရွယ်ထားတဲ့စီစဉ်ထားတဲ့အေလာဇာဟာမင်းရဲ့အမွေမဖြစ်ရဘူးဆက်ပြောတယ်သင်ဤကိုယ်ထဲကထွက်တော်သူသည်သင်၏အမွေခံဖြစ်လိမ့်မည်ဟုမိန့်တော်မူပြီးလင်မင်းကိုယ်ထဲကထွက်တဲ့သူပဲမင်းအမွေခံဖြစ်ရမယ်ကပောက်ကျမ်းခန်းကြီး1ကိုကျွန်တော်တို့ဖတ်တဲ့အခါမှာတွေ့ရပါလိမ့်မယ်လူသည်ကိုမိဘကိုစွန့်၍ကိုခင်မွန်း၌မှီဝဲသဖြင့်ထိုသူနှစ်ဦးတို့ဟာတသားတကူတည်းဖြစ်ရမယ်လို့ပြောတာအဲ့နေရာမှာဘုရားသခင်ပြောတဲ့သင်ကိုယ်ထဲကထွက်တော်သားလို့ပြောတဲ့အခါမှာအာဗြဟံကိုယ်ထဲကထွက်တာတစ်ခုတည်းကိုပဲရည်ညွှန်းတာမှုပဲနဲ့အာဗျံအပေါင်းစာရွဲညီမျှချင်းသားယတနာအဲ့ဒါကိုဘုရားကပြောချင်တာဘုရားသခင်ရဲ့နှုတ်ကပတ်တော်ပြောချင်တဲ့သဘောတရားကအဲ့ဒါဖြစ်တယ်နောက်ဘုရားသခင်ကအာဗြဟံကိုအတွေးပြောင်းတာမကအမြင်လဲပြောင်းဖို့ရန်အတွက်နော်အပိုက်ငယ်9မှာအာဗြဟံကိုပြင်သို့ထုတ်တော်မူ၍အာဗြဟံတဲထဲမှာပဲနေတာကိုတဲဆိုတဲ့အရာအကန့်အသတ်ရှိတယ်အပေါ်မော့ကြည့်ရင်ခေါင်မိုးပဲရှိမယ်ဘေးကြည့်ရင်နယံပဲရှိမယ်ဗျာနော်ဒီပိတ်စနဲ့လှုပ်ထားတဲ့ကလကာနယံတွေပေါ့ဗျာအပေါ်ကြည့်ဘေးကြည့်အာဗြဟံအတွက်မြင်စရာဘာမှမရှိဘူးအဲကြောင့်ဘုရားသခင်အာဗြဟံကိုဘာလုပ်လဲတဲပြင်ကိုထွက်ခိုင်းတယ်ကောင်းငင်ကိုမော့ကြည့်ခိုင်းတယ်ကောင်းငင်ကိုမော့ကြည့်တော့ညအချိန်ဖြစ်တော့ကျယ်တွေမြင်ပါလိမ့်မယ်အဲ့ခါမှာဘုရားသခင်ဘာပြောလဲအာဗြဟံမင်းကျယ်တွေကိုရေနိုင်လားရေတွက်နိုင်ရေတွက်ဆက်ပြောတယ်သင်အမျိုးအနွယ်သည်ထိုတို့ဖြစ်လိမ့်မယ်ပြောချင်တာပါလေကောင်းကင်မှာမြင်ရတဲ့ကျယ်တွေလိုပဲမင်းရဲ့အမျိုးအနွယ်ဟာမရေမတွက်နိုင်လောက်အောင်များပြားလိမ့်မယ်လို့ဘုရားသခင်ကအာဗြဟံကိုပြောတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေကျွန်တော်ကြားဘူးတဲ့တရားဟောချက်တစ်ပုဒ်ရှိတယ်ကျွန်တော်မှတ်တော့မှတ်မိတော့ဓမ္မဝန်ဆောင်တယောက်တရားဟောတာ
အာဗြဟံကကောင်းကင်ကိုမော့ကြည့်တဲ့အခါမှာတဲ့ကောင်းကင်မှာရှိတဲ့ကြယ်ကလေးတွေကအာဗြဟံကိုဖေလို့ဟာလားခေါ်နေတဲ့ကဲ့သို့အာဗြဟံခံစားရတယ်တဲ့ဒါသူကတော့တင်စားပြီးပြောတာပါဆိုတော့ဘုရားသခင်ဒီအာဗြဟံကိုနှုတ်ကပတ်တော်အားဖြင့်အတွေးပြောင်းဖို့အတွက်လှုပ်ဆောင်တယ်လို့တဲပြင်ကိုထုတ်ပြီးကောင်းကင်မှာရှိတဲ့ကြယ်တွေကိုကြည့်ခိုင်းခြင်းအားဖြင့်အာဗြဟံရဲ့အမြင်ကိုလည်းဘုရားသခင်ကပြောင်းလဲဖို့ကြိုးစားတာဖြစ်ပါတယ်ကျွန်တော်မြင်ပါတယ်အဲ့ဒီအချိန်မှာအာဗြဟံဒီဖခင်ရဲ့နှုတ်ကပတ်တော်ပေါ်မှာအာမင်ထူပြီးနှုတ်ကပတ်တော်ပေါ်မှာစိတ်ချခဲ့မယ်ဆိုရင်နောက်ပိုင်းမှာမရင်ငယ်ယူပြီးတော့မှနော်ဣရှမေလဆိုတဲ့မိသားစုကိုဒုက္ခပေးတဲ့ကလေးလေးပေါ်ထွက်လာဆောင်အကြောင်းမရှိအာဗြဟံကိုဘုရားသခင်ကနှုတ်ကပတ်တော်အားဖြင့်အချိန်မီနော်တွင်တင်တော်လဲပြုပြင်တော်လဲထိန်းချောင်းတော်လဲအဲ့နှုတ်ကပတ်တော်ရဲ့ထိန်းချောင်းမှုပြုပြင်မှုဥဆောင်မှုအောက်မှာအာဗြဟံအသက်မရှင်ခဲ့ဘူးအာဗြဟံလောကီပုံသဏ္ဍာန်ဆောင်ခဲ့တယ်နော်ကျမ်းစာမှာကျွန်တော်ကပ္ပဦးကျမ်းခန်းကြီး16ရောက်လာတဲ့အခါမှာတမန်ကျမ်းစာကဘလို့ဖော်ပြလဲအပိုက်ငယ်3မှာထို့သောအာဗြဟံသည်ခါနာန်ပြည်၌10နှစ်နေပြီးမှအာဗြဟံပထမနေခဲ့တဲ့မေသောပေါတာမိတိုင်းကနေအာဗြဟံထွက်လာတဲ့အချိန်မှာအာဗြဟံအသက်ကိုကျမ်းစာကမဖော်ပြဘူး60လား50လားဘယ်သူမှမသိရအောင်အဲဆိုအာဗြဟံကပထမနေတာကမေသောပေါတာမိတိုင်းဥရမြို့အဲ့ဒီကနေထွက်လာတဲ့ဘုရားသခင်သွားခိုင်းတာကခါနန်ပြည်လန်ခုလက်မှာဖြစ်တဲ့ခါရန်မြို့မှာအာဗြဟံတောင်းတင်တယ်ဖခင်တေရတ်ဆုံးပါပြီးတဲ့နောက်ပိုင်းမှာသာအာဗြဟံကခါရန်မြို့ကနေထွက်ပြီးနှုတ်နဲ့ပြားရည်စီးတဲ့ပြည်ဖြစ်လာမဲ့ခါနန်ပြည်ကိုသူခီးနှင်တာဖြစ်ပါတယ်ဆိုတော့ကျမ်းစာကအာဗြဟံမေသောပေါတာမိတိုင်းဥရမြို့ကထွက်လာတဲ့အသက်ကိုမဖော်ပြဘဲနဲ့အာဗြဟံခါရန်မြို့ကထွက်တဲ့အသက်ကိုကပ္ပဦးကျမ်းခန်းကြီး7မှာဖော်ပြတဲ့အခါမှာ85နှစ်လို့ပြောပါတယ်အာဗြဟံနဲ့ဆာရာက10နှစ်กว่าတဲ့အတွက်ကြောင့်အာဗြဟံ85ဆာရာ65ဖြစ်ပါတယ်ကဲခါနန်ပြည်ကိုရောက်လာပြီ10နှစ်နေပြီးပြီဆိုတော့အာဗြဟံ85ဆာရာ85ဖြစ်ပါတယ်ဖခင်ဂတိတော်ကို10နှစ်စောက်တယ်နော်10နှစ်ကျွန်တော်မြင်ပါတယ်အာဗြဟံအမြဲတမ်းသူ့မိမအောင်မေးလိုက်မယ်မိမရေဘာထူးခြားလဲကလေးရပြီလားလို့ပြောတာနော်မိမရေဘာထူးခြားလဲမိမရေဘာထူးခြားလဲတခါမှမထူးခြားတော့တဖြည်းဖြည်းကြည့်လိုက်တော့ကျွန်တော်မြင်ပါတယ်ဆာရာလဲနော်အိုမင်းချင်းရော်တဲ့ပုံရိပ်တွေပေါ်လာပါလိမ့်မယ်နော်ဟိုသပင်ဖြူလေးတွေပေါက်လာတာမျိုးတွေနော်ပရီတွန့်လာတာမျိုးတွေနော်ကျွန်တော်တို့အများနဲ့ပြောသလိုဒူးနာနာခါနာနာပေါ့ဗျာနော်ဒီတက်ကြီးပိုင်းလူတွေဖြစ်လေဖြစ်တာရှိတဲ့ဟာနော်ပေါ်လာလိမ့်မယ်ဗျနော်ဒီအိုမင်းရင်ရော်မှုရဲ့ပုံရိပ်တွေအာဗြဟံရဲ့ခန္ဓာကိုယ်မှာဖြစ်ဖြစ်ဆာရာရဲ့ခန္ဓာကိုယ်မှာဖြစ်ဖြစ်ပေါ်လာပါလိမ့်မယ်အဲ့ချိန်မှာသူ့မိန်းမကလည်းဘာအကြံပေးလဲနော်အစင်းမှာဂုံးအစင်းမှာဘိန်းတက်ဆိုသလိုပေါ့ဆာရာဘာပြောလဲအဲ့တော့ကတော့ဆာရဲပေါ့ယောက်ျားကြီးရှင်နဲ့ကျမနဲ့ဖခင်ဂတိတော်ပြည့်စုံဖို့တားရဖို့စောက်တာ10နှစ်ဖခင်သခင်ကကောင်းကင်ကျေကဲ့သို့ဟာလာများမယ်လို့ပြောထားပြီးမြဲအခုမဖြစ်လာဘူးငါတို့10နှစ်စောက်လာပြီသူတို့တွေးတာကတော့ငါတို့အလွန်မဟုတ်တော့ဘူးဒါကတော့ဖခင်သခင်အလွန်ပဲဖြစ်တော့မယ်ဒီမှာဆာရာပြောတဲ့စကားရှိတယ်လေဆာရာဘာပြောလဲအကျွန်ုပ်အားသားဖွာရသောအခွင့်ကိုထာဝရဘုရားပေးတော်မမူသူတပည့်ကျမကိုသားဖွာတဲ့အခွင့်မပေးမှတော့ယောက်ျားကြီးနောက်မိန်းမယူတော့အဲ့ဒီခေတ်တုန်းကသားသမီးမမွေးဖွာတဲ့အိမ်တော်ရှင်ယောက်ျားတွေကနောက်အိမ်တော်ပြုတာကထုံးတန်းအစင်လားတကယ် traditional နော်ထုံးပုံအစင်လားဘယ်သူမှအပြစ်မတင်ဘူးဒီခေတ်လူတွေသာအာဗြဟံကိုဟာနွားအိုကြီးမျက်နှာကြိုက်တယ်အသက်က85နှစ်ရှိပြီယူတဲ့မိန်းကလေးကငငယ်လေးနော်ဟိုဟာဂရကပြောလို့မရဘူးအသက်18လည်းဖြစ်နိုင်တယ်ဗျာအသက်20အရွယ်လည်းဖြစ်နိုင်တယ်နော်ဟိုအာဗြဟံအသက်နဲ့ဟာဂရအသက်ကသားအဖလားမြေအဖိုးလားကွာနိုင်တယ်ဒါအဲ့ခေတ်တုန်းကဘယ်သူမှအပြစ်မတင်ဘူးအဲ့ခေတ်တုန်းကသားသမီးယတနာမရတဲ့လင်မယားတွေဟာဘာလုပ်လဲမိမိခင်မွန်းတဲ့အားအရွယ်ကောင်းတဲ့အရွယ်ငယ်တဲ့နောက်ထပ်အမျိုးသမီးလေးနဲ့လက်ဆက်ပေးခြင်းအဖြစ်သူတို့ကအမွေခံသားသမီးကိုရရှိဖို့ရန်သူတို့ကလှုပ်ဆောင်တယ်ဆိုတာကအဲ့ဒီခေတ်အဲ့ဒီကာလရဲ့ယဉ်ကျေးမှုထုံးတမ်းအစဉ်လာတရားဖြစ်တယ်။အားကြောင့်အာဗြဟံလောကီပုံသဏ္ဍာန်ဆောင်ဖို့ဖြစ်လာတယ်
နှုတ်ကပတ်တော်ကတော့သင်ကိုယ်ထဲကထွက်သောသားဟာသင်အမွေခံဖြစ်လိမ့်မယ်ဆိုလို့ချင်တာအာပြန်အပေါင်းစာရဲညီညာချင်းဣဇက်ဆိုတဲ့ formula ပုံသင်နည်းကိုဘုရားသခင်ကခွဲခန့်မှတ်သားပြီးသားဒါကိုစိတ်မချတဲ့နော်အာဗြံကဘာလုပ်လိုက်လဲအာပြန်အပေါင်းဟာဂရညီညာချင်းဣရှမေလဆိုတဲ့အသွေးအသားနဲ့စီစဉ်တဲ့ကိုညံကိုအမိပြုတဲ့ပုံသင်နည်းအဲ့ဒီပုံသင်နည်းနဲ့သူဘာလုပ်လဲဆိုရင်စီစဉ်လိုက်တာဖြစ်ပါတယ်သူတို့စီစဉ်တာပါလဲအာဗြံနဲ့ဟာဂရယူမယ်နော်အာဗြံအသက်ဘလောက်ကြီးယူတဲ့မိန်းမကငယ်တဲ့အတွက်ကြောင့်သားသမီးရနိုင်တယ်သားသမီးရနိုင်လို့ရှိရင်ဟာဂရကိုဝင်ဆောင်ပြီးမွေးလာတဲ့ကလေးလေးကိုဟာလာကျွန်တော်ထင်ပါတယ်ဟာဂရဝမ်းကနေကျွတ်ပြီးတာနဲ့အာဗြံနဲ့ဆာရာကသူတို့ရဲ့အမွေစားအမွေခံသားအနေနဲ့မွေးစားလိုက်မယ်အဲ့ချိန်မှာဟာဂရကတော့ကြောင်ထိုးပေါ့ဗျာနော်သူကဟိုဒီခေတ်လိုမျိုးနီးပညာမထွန်းကားတော့ဒီခေတ်ဆိုရင်ရှိတယ်လေအိန္ဒိယနိုင်ငံတို့ဘာတို့မှဆိုရင်အမေရိကန်နိုင်ငံကလူဖြူတွေတချို့အမျိုးသမီးတွေကသားသမီးမွေးလို့ရှိရင်အလှပြတ်သွားမှကြောက်တဲ့အတွက်ကြောင့်သားသမီးမမွေးချင်ဘူးအဲကြောင့်ဘာလုပ်လဲစိတ်သိပ္ပံသဘောအရဆရာဝန်နဲ့တိုင်ပင်ပြီးနော်အမျိုးသားရဲ့ဟာလာဒီမျိုးရည်နဲ့အမျိုးသမီးရဲ့မျိုးဥကိုဓာတ်ခွဲကမ်းမှာပေါင်းစပ်ပြီးတော့မှအိန္ဒိယနိုင်ငံမှာရှိတဲ့အငားကိုဝင်ဆောင်ပေးမဲ့အခချင်းငွေယူပြီးအငားကိုဝင်ဆောင်ပေးမဲ့မိန်းမရဲ့ဝမ်းထဲမှာထည့်တယ်အိန္ဒိယအမျိုးသမီးနော်သူ့ဝမ်းထဲမှာရောက်သွားတဲ့မျိုးအောင်နဲ့တဒေသားလောင်းကအင်္ဂလိပ်တွေရဲ့တဒေသားလောင်းမွေးလာတဲ့အခါမှာအဖြူလေးပဲမွေးလာတာနော်သူတို့အဲ့ဒါအခုအိန္ဒိယနိုင်ငံမှာအရန်ဆင်းရဲတဲ့အတွက်ကြောင့်တော်တော်များများအမျိုးသမီးတွေကအငားကိုဝင်ဆောင်ကြတယ်ဒါဒီခေတ်မှာလည်းအဲ့ဒါလုပ်တယ်အာဗြံတို့လည်းအဲ့သဘောပါပဲနော်အာဗြံတို့အငားကိုဝင်ကြတော့စိတ်သိပ္ပံမထွန်းကားတဲ့ကြောင့်အာဗြံကိုယ်တိုင်ဟာဂရနဲ့လင်မယားလိုပေါင်းသိမ့်ဖို့လိုတာနော်မွေးလာတဲ့ကလေးကိုတော့သူတို့ပြန်မွေးစားမှာဒါပေမဲ့ဒီအစီအစဉ်ကဖျားကြိုက်တဲ့အစီအစဉ်မဟုတ်ဘူးဖျားကြိုက်တဲ့အစီအစဉ်မဟုတ်တဲ့ကြောင့်အိမ်မှာပြဿနာတက်တယ်ဗျနော်ဟာဂရကကိုဝင်ဆောင်တာနဲ့သူသိတာဟုတ်ငါပိုက်ထဲမှာရှိတဲ့ကလေးဟာအာဗြံသေလို့ရှိရင်အာဗြံအရိုက်ရာကိုဆက်ခံမယ်အာဗြံရဲ့အမွေတွေကိုရမှာဖြစ်တော့ကြောင့်ငါသားကိုမှီပြီးဒီလူမှုအတိုင်းဝိုင်းမှာငါကတော့ဆရာမကြီးဖြစ်ပြီတခင်မဖြစ်တဲ့ဆာရာကိုမထီမဲ့မြင်ပြုတယ်အရင်တော့ဆာရာဘာခိုင်းဘိုင်းကောင်းကြောက်ပြီးဖြစ်ခဲ့တဲ့ဟာဂရကကိုဝင်ဆောင်တာနဲ့အဲ့ဒီကိုဝင်သားလောင်းကိုအမိပြုပြီးတော့မှတခင်မဖြစ်တဲ့ဆာရဲကိုမထီမဲ့မြင်ပြုတယ်အဲကြောင့်ဆာရဲကသူ့ကိုညှင်းဆဲပြီးအိမ်ကနေမောင်းချပစ်လိုက်တယ်ပြီးတော့အာဗြံကိုလည်းအပြစ်တင်တယ်ရှင့်မရင်ငယ်ကိုရှင့်မထိန်ဘူးလားကျမအောင်မထီမဲ့မြင်ပြုတယ်မိသားစုမှာစိတ်မချမ်းသာစရာတွေကျွန်တော်ဒီနေ့ပြောချင်တာပါလေလောကီပုံတံဆောင်တဲ့အာဗြဟံရဲ့အတွေးမှာသားမရနိုင်တော့ဘူး10နှစ်တောင်ရှိပြီဆိုတဲ့အတွေးဝင်လာတယ်အဲ့ဒီအတွက်ကြောင့် तू ဘလို့မြင်လဲငါလဲအိုပြီးစာလာတယ်အိုပြီးအဲ့ဒီအတွက်ကြောင့်စာရာပါဇက်ကလည်းဗာပြောလာလေဟာဂရနဲ့ယူလိုက်ပါအာဗြံကိုယ်တိုင်လည်းအဲ့ဒါကိုသဘောတူတယ်ဗျနော်နောက်ဆုံးတော့လှုပ်ဆောင်ချက်ကဟာဂရနဲ့ယူပြီးတော့ဣရှမေလမွေးလာတယ်ကျွန်တော်ပြောချင်တာအာဗြဟံရဲ့အတွေးအာဗြဟံရဲ့အမြင်အာဗြဟံရဲ့အပြောအာဗြဟံရဲ့အလုပ်တွေအားလုံးကလောကသားနီးတူလောကီပုံတံအတိုင်းကျွန်တော်ပြောချင်တာအာဗြဟံကိုနှုတ်ကပတ်တော်ကမထိန်ချုပ်နိုင်ခဲ့ဘူးနှုတ်ကပတ်တော်ရဲ့ထိန်ချုပ်မှုစက်တမှု area ပြင်ပမှာအာဗြဟံကသူ့အထင်နဲ့သူအသက်ရှင်ပြလိုက်တယ်စောစောကျွန်တော်ပြောတယ်လေသူထင်သည့်အတိုင်းဟာလာဖြစ်တယ်လို့ပြောတာအာဗြဟံထင်တဲ့အတိုင်းငါသားမရနိုင်တော့ဘူးဟာလာဒီလိုလုပ်ရင်ငါမိမပေးတဲ့အကြံကိုလက်ခံလိုက်ရင်ကောင်းမယ်ဆိုတဲ့ပုံစံတိုင်းလုပ်တဲ့အခါမှာမိသားစုမှာမဖြစ်အပ်တဲ့အရာတွေဖြစ်လာတယ်85နှစ်မှာနောက်မိမယူတယ်အသက်86နှစ်မှာဂတိတော်နဲ့မဆက်ဆိုင်တဲ့ဇာတိပဂတိနဲ့ရတဲ့သားဣရှမေလမွေးလာတယ်86နှစ်မှာကပောင်းကျမ်းခန်းကြီး7ပိုက်ငယ်1အာဗြံအသက်69နှစ်ပြည့်တဲ့အချိန်ဘုရားသခင်ပြန်လဲထင်ရှားတဲ့အချိန်ထိတွက်ချက်မယ်ဆိုရင်73နှစ်တာကာလအာဗြဟံသည်ဖယားသခင်နဲ့ဘာဖြစ်ခဲ့လဲဆိုရင်မိတ္တဟာရပြက်ခဲ့တာဖြစ်ပါတယ်ဘယ်လောက်ဝမ်းနည်းဖို့ကောင်းလဲဒီ73နှစ်တာကာလမှာအာဗြဟံဖယားအတန်တစ်စက်မှမကြားတော့ကျွန်တော်မြင်ပါတယ်မယင်ကြီးနဲ့မယင်ငယ်တပ်ပုတ်တဲ့မြင်ကွင်းတွေနောက်ပိုင်းမယင်ငယ်ကမွေးလာတဲ့ဣရှမေလဆိုတဲ့ကလေးလေးကနောက်ပိုင်းမှာစေးတိုင်းထွာတတ်တာ哦เนาะကျွန်တော်ဇရိုက်ကျမ်းတယ်ဗျာเนาะကျွန်တော်မြင်တယ်ဒီကလေးကိုထိန်းချောင်းနေရင်းနဲ့ပဲအာဗြဟံကဖယားအတန်ကိုနားမထောင်နိုင်လောက်အောင်ကိုဇာတိပဂတိနဲ့ပဲသူဘာလို့လဲဆိုရင်ရုန်းကန်လှုပ်ရှားရတာဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောချင်တဲ့အရာပါလေအာဗြဟံရဲ့အသက်85နှစ်နဲ့85နှစ်ကြားကာလမှာအာဗြဟံက
လောကီပုံတန်ဆောင်တယ်လောကရဲ့ပုံသွင်းခြင်းကိုခံလိုက်ရတယ်အားကြောင့်မလို့နောက်မိမယူတယ်နောက်မိမယူရဆိုတော့လောကီပုံတန်ဆောင်လိုက်တဲ့ပြရုပ်တစ်ခုပဲဖြစ်ပါတယ်ဖခင်နှုတ်ကပတ်တော်သူစိတ်မချတော့ဘူးနှုတ်ကပတ်တော်ကိုသူပမာဏမပြုတော့ဘူးနှုတ်ကပတ်တော်အာဗြဟံကြောခိုင်းပြီးတော့မှနှုတ်ကပတ်တော်ကမလုတ်ခိုင်းတဲ့ကိစ္စတွေကိုလှုပ်ဆောင်ခြင်းအဖြစ်ဖခင်နဲ့ဝေးမှန်းမသိဝေးလာတယ်မိတ္တာရပြက်မှန်းမသိပြက်လာတယ်ဘယ်လောက်တောင်ကြာသွားလဲ73နှစ်73နှစ်လုံးလုံးအာဗြဟံကတမန်ကျမ်းစာစာမျက်နှာထက်မှာသူ့ရဲ့မှတ်တမ်းမှတ်ရာပျောက်ဆုံးနေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တာပါတယ်ကျွန်တော်တို့ကနှစ်သက်မှာအာဗြဟံရဲ့ပထမပိုင်းအသက်တာလူမျိုးကျွန်တော်တို့ဝင်စားမယ်ဆိုရင်တော့ပြဿနာတွေပဲနော်ဘုရားဥဆောင်မှုလည်းမပါနော်ကိုယ့်ဘာကိုယ့်ရဲ့ဟာလာကိုယ့်ကြမ္မာကိုဖန်တီးလို့လောကသားတွေပြောသလိုနော်ကိုယ့်အနာဂတ်ကိုဖန်တီးမယ်ဆိုပြီးတော့ကိုယ့်ရဲ့ဘဝအသက်တာကိုဘုရားနှုတ်ကပတ်တော်ရဲ့ထုစစ်မှုကိုဝင်မခံဘဲနဲ့ကိုယ့်စိတ်တိုင်းကြနော်ကိုယ့်ဘဝအသက်တာကိုထုစစ်နေပါရဲ့နဲ့ဘဝအသက်တာကရုပ်လုံးမပေါ်လာဘဲနဲ့တဖြည်းဖြည်းနဲ့အာဗြဟံရဲ့မိသားစုကရုပ်ပြက်လာတာဖြစ်ပါတယ်နော်ကျွန်တော်ပြောချင်တာမညီညွတ်မှုတွေဖြစ်တယ်ဗျာပြဿနာတွေဖြစ်တယ်ဒါအာဗြဟံရဲ့ပထမပိုင်းအသက်တာဖြစ်ပါတယ်ဘာလို့လဲအတွေးမှားခဲ့တယ်အမြင်မှားခဲ့တယ်အပြောမှားခဲ့တယ်နောက်ဆုံးအလုတ်ဆိုတဲ့လုတ်ရက်ပါအာဗြဟံမှားခဲ့တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်73နှစ်လုံးလုံးလုတ်ရက်အမှားကနေတီးပွင့်လာတဲ့ရလတ်ဆိုးတွေကိုအာဗြဟံအသက်တာမှာတွေ့ကြုံခံစားနေရတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားဟာအာဗြဟံကိုမပစ်ထားပါဘူး69နှစ်အသက်အရွယ်ရောက်လာတဲ့အခါမှာအာဗြဟံကိုဘုရားသခင်ကပြန်လဲထင်ရှားတယ်လို့တမန်ကျမ်းစာကဖော်ပြထားပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေအဲ့ခါမှာထူးခြားတာတစ်ခုကဘုရားသခင်သည်သူ့ကိုသူလဲဗာရှင်းမြင့်ပြီးတော့မှအာဗြဟံကိုထင်ရှားတာဖြစ်တယ်ဘယ်သောအခါ၌မြဘုရားသခင်ကသူ့နာမည်ကိုအနန္တတကုရှင်အနေနဲ့ကပ္ပဦးကျမ်းခန်းကြီး1ကနေအခန်းကြီး16အတွင်းမှာတစ်ကြိမ်တစ်ခါမှထင်ရှားခြင်းမရှိဘူးအနန္တတကုရှင်ဆိုတာကကျွန်တော်ဒီဘလို့အဓိပ္ပာယ်ရှိဆိုအရှဒိုင်ဆိုတဲ့အဓိပ္ပာယ်ကဘာမဆိုငါတတ်ဆွမ်းနိုင်တယ်ဘာမဆိုငါဖြည့်ဆည်းပေးနိုင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အရှဒိုင်ပြောချင်တာအာဗြဟံကိုအသစ်တော်မိတ္တာရဖွဲ့မှုနဲ့ပြန်လဲဆက်သွယ်လာတဲ့ဖခင်ဟာသူ့ကိုယ်သူညစ်မားတဲ့ပုံရိပ်နဲ့အာဗြဟံကိုစကားပြောတာဖြစ်ပါတယ်ကျွန်တော်ပြောချင်တာအာဗြဟံရဲ့ယုံကြည်ခြင်းကိုပြန်ဆွဲတင်ခြင်းတဲ့အတွက်အာဗြဟံရဲ့အတွေးတွေကိုပြောင်းပေးခြင်းတဲ့အတွက်အာဗြဟံရဲ့အမြင်တွေကိုပြောင်းပေးခြင်းတဲ့အတွက်အာဗြဟံရဲ့အပြောအဆိုအာဗြဟံရဲ့လုပ်ရက်တွေကိုပြောင်းလဲပေးခြင်းတဲ့ဖခင်ဟာသူ့ကိုယ်သူပုံစံအသစ်အခင်းချင်းအသစ်နဲ့ဟလာအမိသစ်နဲ့အနန္တတကုရှင်အရှဒိုင်ဆိုတဲ့အမိနာမနဲ့အာဗြဟံကိုဘုရားသခင်ကထင်ရှားတာဖြစ်ပါတယ်ဘုရားရှင်နာမတားဟုတ်ပြီကျွန်တော်တို့နှုတ်ကတ်တော်ကျွန်တော်ပြန်ပြီးတော့မှဆက်ပြီးတော့မှကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ဘုရားသခင်ကအာဗြဟံကိုအမိသစ်နဲ့ထင်ရှားတယ်အဲ့ဒါပဲလားဆိုမဟုတ်ဘူးဗျနော်သူ့ကိုယ်သူအနန္တတကုရှင်လို့အာဗြဟံကိုထင်ရှားတဲ့ဘုရားဟာအာဗြဟံနဲ့အာဗြံနဲ့စာရဲတို့ရဲ့အမိတွေကိုလည်းပြောင်းပေးတာဖြစ်ပါတယ်နော်ကျွန်တော်အဲ့ဒါကိုကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာကပ္ပဦးကျမ်းခန်းကြီး7မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲဆိုရင်အပိုင်ငယ်9မှာနော်နောက်တစ်ဖန်သင်အမိကိုအာဗြံဟုမခေါ်ရသင်အမိကိုအာဗြဟံဟုခေါ်ရမည်အာဗြံဆိုတဲ့အဓိပ္ပာယ်က exalted father ချီးမြှောက်ခံဖခင်အာဗြဟံကတော့ father of a multitude နော်လူမျိုးအပေါင်းရဲ့အဖချီးမြှောက်ခံဖခင်ဆိုတာကလေးတစ်ယောက်မွေးလဲအဖေဖြစ်နိုင်တယ်ဗျာနော်ကလေးတစ်ယောက်အနေကိန်းတစ်ယောက်တည်းရှိလဲအဖေဖြစ်နိုင်တယ်အခုအာဗြံဆိုတဲ့ချီးမြှောက်ခံဖခင်ဆိုတဲ့အနေကိန်းကိုယဉ်ညွန်းတဲ့နေရာကနေဘုရားသခင်ကအာဗြဟံလူမျိုးအပေါင်းရဲ့အဘဆိုတဲ့အများနဲ့ဆိုင်တဲ့အမိနာမကိုပြောင်းလဲပေးခြင်းအဖြစ်ဘုရားသခင်ကအာဗြဟံရဲ့အတွေးအမြင်တွေကိုပြောင်းလဲဖို့ဘုရားသခင်ကထပ်မံလှုပ်ဆောင်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အလားတူပဲတမန်ကျမ်းစာကဘလို့ဆက်ပြီးတော့ဖော်ပြလဲဆိုရင်ဒီစာရဲနဲ့ပတ်သက်ပြီးတော့မှကျွန်တော်ဖော်ပြပေးခြင်းပါတယ်ကပ္ပဦးကျမ်းခန်းကြီး7အပိုင်းငယ်15မှာတဖန်ဘုရားသခင်ကသင်မယားစာရဲကိုမူကားစာရဲဟူသောအမည်ဖြင့်မခေါ်ရ
စာရာဟူသောအမည်ဖြင့်ခေါ်ရ၏အရင်တော့ဖျားသခင်ခေါ်တာစာရဲနော်အရင်တော့စာရာရဲ့အမည်ဟောင်းကစာရဲအခုဖျားသခင်မှဲ့ပေးတာစာရာဖြစ်ပါတယ်စာရဲရဲ့အဓိပ္ပာယ်က to mock မထီမဲ့မြင်ပြုသောရန်လိုသောဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နာမည်အတိုင်းပဲဖျားသခင်ကိုရန်လိုခဲ့တယ်စာရဲဘဝမှာနော်အာဗြဟံကိုရန်လိုတယ်နော်ဟာဂရကိုရန်လိုတယ်ဒါပေမဲ့အခုချိန်မှာရန်လိုသောဆိုတဲ့အမည်နာမရတဲ့စာရဲကိုစာရာ princess မင်းသမီးဆိုတဲ့နာမည်နဲ့ဘုရားသခင်ကပြောင်းပေးတာဖြစ်ပါတယ်ဒီနှုတ်ကပတ်တော်ကရောက်ရှိလာတဲ့နော်အရှဒိုင်းဆိုတဲ့ဘုရားရဲ့အမည်နာမအာဗြံဆိုတဲ့ဘုရားသခင်ပေးတဲ့အမည်သစ်စာရာဆိုတဲ့ဘုရားသခင်ပေးတဲ့အမည်သစ်တွေဟာနှုတ်ကပတ်တော်ကနေတဆင့်ရောက်ရှိလာတဲ့အမည်နာမတွေဖြစ်တဲ့အတွက်ကြောင့်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီနှုတ်ကပတ်တော်အားဖြင့်ဒီပြောင်းလဲမှုအားဖြင့်အာဗြံရဲ့အတွေးအမြင်တွေကိုဘုရားသခင်ကပြောင်းလဲနေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါအပြင်ဘုရားသခင်ကအမည်သစ်နဲ့ထင်ရှားယုံတာမကသူတို့ဇနီးမောင်နှံရဲ့အမည်များကိုပြောင်းလဲပေးယုံတာမကအမည်သစ်တစ်ခုနဲ့မိတ်ဆက်ပေးတယ်အဲ့ဒီအမည်သစ်ကတော့ Izet ဆိုတဲ့အမည်ပဲဖြစ်ပါတယ်ကျမ်းစာမှာကျွန်တော်ဖတ်ပြချင်ပါတယ်ဘုရားသခင်ကသင်ဤမယားစာရာသည်သင်အားသားကိုဖွားလိမ့်မည်ထိုသားကို Izet အမည်ဖြင့်မှဲ့ရမည်အမည်သစ်နဲ့ထင်ရှားသောဘုရားအမည်သစ်များပြောင်းပေးသောဘုရားဟာအမည်သစ်နဲ့လည်းအာဗြဟံနဲ့ဆာရာကိုမိတ်ဆက်ပေးတာဖြစ်ပါတယ်။ Izet ဆိုတဲ့အဓိပ္ပာယ်က lifter ရေမောသူဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ကျွန်တော်မြန်မာမှုပြုမယ်ဆိုရင်မောင်ပြုံးချိုဖိုးပြုံးချိုပေါ့ဗျာ။နော်ဆိုတော့ဒီနေ့ပေးချင်တဲ့ဝိညာဉ်ရေးသင်ခန်းစာပါလေ။ကျွန်တော်ကိုးကွယ်တဲ့ဘုရားသည်ကျွန်တော်တို့ကိုအတွေးဟောင်းတွေအမြင်ဟောင်းတွေအပြောဟောင်းတွေအလုပ်ဟောင်းတွေနဲ့သဘောထားဟောင်းကြီးနဲ့ဘဝအတ္တတာထဲမှာဟာလားဆုံဆုံမြုပ်နေတာမလိုလားပဲနဲ့ဒီသဘောထားအဟောင်းထဲကနေကျွန်တော်တို့ကိုဆွဲထုတ်ဖို့ရန်အတွက်အတွေးသစ်အမြင်သစ်အပြောသစ်အလုပ်သစ်တွေကိုနှုတ်ကပတ်တော်ကနေတဆင့်ပေးသနာတဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြီးပါစေဒါကြောင့်ကပောက်ကျမ်းခန်းကြီး15နဲ့ကပောက်ကျမ်းခန်းကြီး16မှာအတွေးဟောင်းနဲ့အသက်ရှင်ခဲ့တဲ့အာဗြဟံအမြင်ဟောင်းနဲ့အသက်ရှင်ခဲ့တဲ့အာဗြဟံအပြောဟောင်းနဲ့အသက်ရှင်ခဲ့တဲ့အာဗြဟံအလုတ်ဟောင်းလုပ်ခဲ့တဲ့အာဗြဟံကဒီအသက်69နှစ်နဲ့140ကြားရောက်တဲ့အခါမှာလုံးဝခြားနားသွားတာတွေ့ရတယ်နော်အမည်သစ်ဖြစ်ဘုရားကထင်ရှားတယ်သူတို့ဇနီးမောင်နှံရဲ့အမည်သစ်တွေအမည်တွေကိုအသစ်ပြောင်းပေးတယ်Izetဆိုတဲ့အမည်သစ်နဲ့မိတ်ဆက်ပေးပြီးတဲ့နောက်ပိုင်းမှာအာဗြဟံအတွေးတွေပြောင်းလာတာဖြစ်ပါတယ်ဆက်စောကျွန်တော်ယောမဩဝါဒစာခန်းကြီး4မှာဖတ်တဲ့အခါမှာဘာတွေ့ရလဲကျွန်တော်ဖတ်ပြချင်ပါတယ်ပြန်ပြီးတော့ဖတ်ပြချင်ပါတယ်ယောမဩဝါဒစာခန်းကြီး4မှာဘာတွေ့ရလဲဆိုလို့ရှိရင်ဂတိထားတော်မူသောသူသည်ဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏ဟာလေလုယာအာဗြဟံအတွေးပြောင်းသွားပြီကျွန်တော်ဒီကပောက်ကျမ်းခန်းကြီး7နော်နာမည်ပြောင်းပြီးဂါဇပူပူနွေးနွေးအချိန်မှာတော့အာဗြဟံဘလို့ပြောသေးလဲနော်သူပြောတဲ့စကားလေးကျွန်တော်ဖတ်ပြမယ်ကပောက်7:7မှာထိုအခါအာဗြဟံသည်ပြတ်ဝဲ၍အသက်100ရှိသောသူသည်သားကိုရလိမ့်မည်လောအသက်90ရှိသောဆာရာသည်သားကိုဖွားလိမ့်မည်လောဟုရေလက်စနှလုံးထဲမှာအောက်မေ့ပြီးလင်ဖယားနှုတ်ကတော်ကြားကာစာသူမယုံကြည်နိုင်သေးဘူးနော်တန်တရားရှိသေးတယ်မေကွန်းထုတ်တယ်ရေတယ်လို့ပြောတာအောင်မယုံကြည်နိုင်လွန်းအားကြီးလို့ရေတယ်ဒါပေမဲ့ကပောက်18မှာယေရှုခရစ်တော်အပါအဝင်ကောင်းကင်တမန်2ပါးကနော်လူသားရဲ့အသွင်သဏ္ဍာန်နဲ့အာဗြဟံအိမ်ကိုရောက်လာပြီးတော့အာဗြဟံကသူတို့ပေါ်မှာဧည့်သည်ဝေပြုပြီးတဲ့နောက်ပိုင်းမှာယေရှုဖခင်အပါအဝင်ကောင်းကင်တမန်2ပါးကအာဗြဟံကိုဗာပြောခဲ့လေနော်ဒီမှာကျွန်တော်ကျမ်းစာဖတ်ပြမယ်အပိုင်းငယ်73-74မှာကပောက်18သင်မယားဆာရာကအကယ်၍ငါသည်အိုပြီးမှသားကိုဖွားမိလောဟုဆိုလက်အဘဲကြောင့်ရေသနီထာဝရဘုရားမတတ်နိုင်သောအမှုတစ်စုံတစ်ခုရှိသလောချင်းချက်သောဖွားချိန်စေသောအခါသင်စီသို့ငါပြန်လာ၍ဆာရာသည်သားကိုရလိမ့်မည်ဟုထာဝရဘုရားသည်အာဗြဟံအားမိန့်တော်မူ၏လို့ပြောပါတယ်ကျွန်တော်ဒီနေ့ပြောချင်တာပါလေကပောက်7မှာနှုတ်ကတော်ဆီလွတ်တယ်အဲ့ချိန်ဒီအာဗြဟံရေနေတုံးပဲဒါပေမဲ့ကပောက်18မှာနှုတ်ကတော်ထပ်မံဆီလွတ်တဲ့အခါမှာဆာရာရေတာကိုကျမ်းစာကမှတ်တမ်းတင်ပေမဲ့အာဗြဟံရေတာကိုကျမ်းစာမှာမဖော်ပြတော့ဘူးကျွန်တော်မြင်တာအာဗြဟံအတွေးတွေပြောင်းသွားပြီဘလို့အတွေးပြောင်းသွားတယ်
Gadi Tado Mudo Tudi. Gadido a dime, that nine domude so a tree with Pipare. Piashan Amatai Punji Basi. Ajo a tree piang chin to Abra and Yin Piang Lale. Balu Piang Lale. Mimi go kanda at the pitchone. Mimi Maya Saraye one at the pitchango Abraham, Maumido Wulu Piobari. Piashan Amatai Punji Basi. A Yenonga Coco go Chile, Angere Tandia Winne. Sarego Chile, Angere Tandia Winne. Coco chi ye kama, a take a lot of Abraham Piago same charo. Sarago chi de kama, Abraham Piago same charo. Akudo Bianbian Pietwabi. Akudo, Coco go wechi, Sarago wechi Abraham Bas Senzale. Nas the need they want the navy pippy me, not Kandago the Ategedo pippy me, Naro Nayao ye Kandakuma, no cabato, time Piatkin, a low nine so there. Amin Thico, Abraham, Yashikera, Piapare, Piashana Matai Ponchi Basi. Gabi Macadibu Abraham, a Piova, Pianlare. Now, Abraham, a Pio Pianlara, Janobama, 2 years swing. So I let you know Patware, Cabao Jankaji in the cinema, or Yanti Tabare. No, Cabao Jankaji in the cinema. At that Jima, at that Yama Yareta Iseko, Payat Kinha, Yibuzo Kaina Piapare. Now, HMA Jazabina in the Trechambuya, Abraham Ataka Tea Lize, Ise Ataka Lize, we allow it. Piatkin, Pialadando Tamboma, Iseko, Jibuzo Wupilare. A Jibuzo Wupilare, a Kama. No, Nedan Yane, Piatkin, Pialadan Tango, Abraham Tuare, now by 8 Tanga, Salomon Bayman or Southgate, Nea Pilare, Nea Pipare. No? So, Tuare a Kama Abraham, Town Alma, Nedari, would change in it to Babiole. Tomu Pima, Tindo Sido, Pianlami. Yama Janzamaro, Mapoubia, Tindo Sido, Pianlami. English Janzamaro, we will come back. Naro Pianlame. Georgiana, Isako Jitwa Buzoma, Pipime, Abraham, Payabo, Mabalau down Yumjile. Isa let down Alma, attention let Pianpala Mesura, Abraham Yumjile. So that's no Patwara Hibia over Sama Babiole. Abraham Balau since that hale. Tu tago Jippelin Boma, Jicount the gown in it to Dane to be Tame. Tinire ab Tinire Saraye one. Tinire to ye go Kandago, the Goro Abti, Kalim wing on look be the Piata Kinha. Tu Dane to Lilo Jippelin Boma, the Sondware Isagule, the Yagani, Pian Shin on Piatakin, look be Nisra, Abraham, say Chanida Pipa. So listen, Abraham ye a dui a me, Piang Dwabi. Ajo Abraham Basagabiole. Nga do pian la me. Nga do pian la me. Ay nga do pian la me so ye sagaha. Abraham ye yinchemu. Abraham ye pontaran piang le chin. Tani ya pi Abraham ye bwa atata ko no kapat to ga maung nin ni bi no kwat to ga hlwan mo khwin ya twa bi chouk kan khwin ya twa bi so de pya yot takku phitတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်အရင်တုန်းကတော့အာဗြဟံရဲ့အတွေးအမြင်ဟာလာအပြောအလုပ်အားလုံးကိုသူ့ရဲ့ဟာလာစဉ်းစားမှုတနည်းအားဖြင့်ပတ်ဝန်းကျင်ရဲ့ဖိအားတွေနော်သူ့ရဲ့ပဂတိအခြေအနေတွေကလွှမ်းမိုးခဲ့ပြီမဲ့အခုချိန်မှာတော့တခြားစီဖြစ်သွားပြီနော်နောက်သူ့သားဖြစ်တဲ့ဣဇက်ကလည်းမေးတယ်အဖေချင်းပါတယ်မီးပါတယ်မီးရှို့เสียဖို့ရစ်ကောင်ပမာလေခါတိုင်းကျွန်တော်ထင်တယ်ဣဇက်ကလည်းသူ့အဖေနဲ့ရစ်ပူဇော်ဖို့လိုက်နေကြဆိုတော့ခါတိုင်းရစ်ပူဇော်ဖို့သွားရင်မီးပါတယ်ထင်းပါတယ်ရစ်ကောင်ပါတယ်အခုကျတော့မီးနဲ့ထင်းပါပြီးရစ်ကောင်မပါဘူးဣဇက်လည်းလူငယ်ပီပီတိချလူစောနဲ့သူ့အဖေကိုမေးတယ်ကျွန်တော်မြင်တယ်အာဗြဟံနှလုံးသားထဲမှာပြောပါလိမ့်မယ်ရစ်ကောင်ကတော့သားရဲ့မင်းပဲပေါ့အဲ့ဒီမှာအာဗြဟံသူ့သားဣဇက်ကိုပြောလဲတိုးတငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဖျားရှင်နာမသားရဲ့ဘုန်းကြီးပါစေထာဝရဖျားပြင်ဆင်မယ်ယုံကြည်ခြင်းဘာသာစကားထာဝရဖျားပြင်ဆင်မယ် तू ဘလို့ဖြစ်မလဲဆိုတာ तू မသိဘူးဒီစကားကသူ့သားကို तू ပြောတယ်အာဗြဟံဒီဣဇက်ကိုကျိုးနဲ့တုပ်ပြီးရစ်ပလင်ပေါ်မှာဟန်ရေးပြတဲ့အနေနဲ့ဓာတ်နဲ့ရွယ်တာမဟုတ်ဘူးနော်ဣဇက်ရဲ့ရင်ဝကိုဓာတ်နဲ့ထိုးဆိုင်ပြီးဣဇက်ကိုတတ်ဖို့စိတ်ဒုံဒုံချထားပြီးသားဒါမဲ့နမိတ်လက္ခဏာဖြစ်သွားတယ်ဘလို့နမိတ်လက္ခဏာဖြစ်လဲဖယားသခင်ကအာဗြဟံကိုအချိန်မီစီတာပြီးတော့မှခြုံပုတ်မှာဂျိုညိနေတဲ့ရစ်ကောင်ကိုပြင်ဆင်ပေးခြင်းအဖြစ်ဘာလို့လဲဆိုရင်ဣဇက်ကိုအသက်ရှင်ခွင့်ဖယားရှင်ကပေးတာဖြစ်ပါတယ်ဓမ္မပညာရှင်တွေကတော့ဗာပြောလဲ
ဣဇက်ကိုအာဗြဟံသည်ရစ်ပလင်ပေါ်မှာတကယ်ဓာတ်နဲ့မထိုးသက်ခဲ့ရပြီမဲ့တဲ့ဣဇက်ကိုဓာတ်နဲ့ရွေလိုက်တဲ့အချိန်တိုင်းမှာပင်လင်ဖယားသခင်ရဲ့အမြင်မှာဣဇက်သည် living sacrifice အသက်ရှင်သောရစ်အနေနဲ့ပူဇော်ပြီးတဲ့ကဲ့သို့ဖြစ်သွားပြီလို့ပြောပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေကျွန်တော်ဒီကနေဖော်ပြပေးချင်တဲ့အရာပါလဲဆိုရင်အာဗြဟံအလုတ်ပြောင်းသွားတယ်နော်ဘယ်အရာနဲ့သိလို့ရတာလဲမိမိလက်ကိုဆန့်၍သားကိုတတ်ခြင်းလားအတွေးပြောင်းသွားပြီဂတိထားတော်မူသောသူသည်ဂတိတော်တိုင်းတတ်နိုင်တယ်အမြင်ပြောင်းသွားပြီငါမိမဝမ်းဘလောက်တည်တည်ငါခန္ဓာကိုဘလောက်တည်တည်ဒါတွေငါမစင်စားတော့ဘူးဖျားတတ်နိုင်တယ်အမြင်ပြောင်းသွားပြီပြီးရင်အပြောပြောင်းသွားပြီငါတို့ပြန်လာမယ်တိုးတငယ်ကိုဖျားသခင်ပြင်ဆင်လိုက်မယ်ပြီးတော့လောက်ရပြောင်းသွားပြီအရင်တော့ကတော့သားရခြင်းလို့ဇနီးတဲ့အသက်ယူတဲ့အာဗြဟံအခုချိန်မှာရှိတဲ့သားကိုတော့ဖျားဂရိတော်ကိုစိတ်ချလုံးအားကြီးလို့ဘာလို့လဲဓာတ်နဲ့ထိုးပြီးရစ်ပူဇော်ဖို့ပြင်ဆင်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကပ္ပဦးကျမ်းအခန်းကြီး22ဟာအာဗြဟံဘောက်ဖက်ဘဝကနေလိပ်ပြာဘဝကိုတင်းပြည့်ကြက်ပြည့်ရောက်ရှိသွားတဲ့အခန်းတစ်ခန်းလို့ပြောရင်လည်းမမှားပါဘူးအာဗြဟံဘုရားသခင်ရှေ့မှာအမတန်မှလှပတဲ့လိပ်ပြာတစ်ကောင်အသွင်ကဲ့သို့ဖြစ်တည်သွားပြီဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလေးဖြစ်ပါတယ်ကျွန်တော်တို့2022ကိုကပ္ပဦး15ကပ္ပဦး16မှာပါတဲ့အာဗြဟံဘုရားကိုမိကွန်းတွေထုတ်နှုတ်ကပတ်တော်မှာတန်တရားတွေပွားပတ်ဝန်းကျင်ရဲ့စကားတွေကိုနားယောင်ပြီးတော့မှလောကီပုံသဏ္ဍာန်ဆောင်လိုက်တဲ့အသက်တာမျိုးနဲ့2022ကိုဝင်မလားဒါမှမဟုတ်ကပ္ပဦးကျမ်းခန်းကြီး18တို့လိုမျိုးကပ္ပဦးကျမ်းခန်းကြီး22တို့လိုမျိုးဟာလားဖယားသခင်မတတ်နိုင်တော်မူသောအမှုတစ်စုံတစ်ခုရှိသလားဆိုတဲ့မေးခွန်းဟာအဖြေမလိုတဲ့အမေးဖြစ်ပါတယ်ကျွန်တော်လူတိုင်းကိုမေးရင်ဘယ်လိုပဲဖြေမလဲဖယားသခင်မတတ်နိုင်တာတစ်ခုမှမရှိပါလို့ပဲကျွန်တော်ဖြေမှာဖြစ်ပါတယ်ဒါကြောင့်2022ကိုဖယားသခင်မတတ်နိုင်သောအမှုတစ်စုံတစ်ခုမှမရှိဆိုတဲ့အာဗြဟံရဲ့ဒုတိယပိုင်းအသက်တာစိတ်ချမှုမျိုးနဲ့ကျွန်တော်တို့ဝင်စားကြရအောင်အာဗြဟံကဲ့သို့ယေဟောဝါရည်ရည်သာရဘုရားပြင်ဆင်တော်မူမယ်ဆိုတဲ့စကားကိုယုံကြည်ခြင်းအပြည့်နဲ့ပြောနိုင်တဲ့သူတွေကျွန်တော်တို့ဖြစ်ကြရအောင်เนาะအဲ့လိုဖြစ်မယ်ဆိုရင်ကျွန်တော်ယုံကြည်ပါတယ်2022ဟာကျွန်တော်တို့အတွက်အဓိပ္ပာယ်ရှိတဲ့နေ့ရက်ကာလတွေဖြစ်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကိုယ့်အသက်တာကိုစမ်းစစ်ပါအာဗြဟံအသက်တာရဲ့အပိုင်း1လို့အသက်တာမျိုးလားအာဗြဟံအသက်တာရဲ့အပိုင်း2လို့အသက်တာမျိုးလားအပိုင်း1ကတော့လောကီပုံသဏ္ဍာန်ဆောင်တဲ့အသက်တာဖြစ်ပါတယ်အပိုင်း2ကတော့ပုံသဏ္ဍာန်ပြောင်းလဲတဲ့အသက်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အတွေးတွေအမြင်တွေအပြောတွေအလုပ်တွေကိုနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ပြောင်းပြကြရအောင်နေ့စဉ်ကျမ်းစာဖတ်ခြင်းအားဖြင့်ထိုကျမ်းစာကိုအသက်တာထဲမှာအလုပ်လုပ်ခွင့်ပေးခြင်းအားဖြင့်ကျွန်တော်တို့အတွေးတွေကိုစပြောင်းကြရအောင်ကျွန်တော်တို့ရဲ့အမြင်တွေကိုပြောင်းလဲပြကြရအောင်ကျွန်တော်တို့ရဲ့ပြောဆိုမှုတွေနှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့နှုတ်ကပတ်တော်တန်တရားရှိတဲ့အပြောတွေပါစက်ကမထွက်ဘဲနဲ့နှုတ်ကပတ်တော်နဲ့ထပ်တူထပ်မြဖြစ်တဲ့အပြောမျိုးတွေပြောကြရအောင်အလားတူပဲထိုအပြောမှသည်လှုပ်ဆောင်ချက်တွေလည်းနှုတ်ကပတ်တော်အတိုင်းဖြစ်ခြင်းအားဖြင့်ပုံသဏ္ဍာန်ပြောင်းလဲသောအသက်တာစိတ်သဘောအသစ်နဲ့ဟာလာအသက်တာပြောင်းလဲတဲ့အသက်တာမျိုးနဲ့2020နှစ်သစ်ကိုဝင်စားခြင်းအားဖြင့်ဖျားဘုံကိုသယ်ဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်ဖို့ကြောင့်နှုတ်ကပတ်တော်အားဖြင့်တိုက်တွန်းဖော်ပြခြင်းပါတယ်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အသက်တာတည်တည်ပေါ်မှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကပတ်တော်ရဲ့ခဏဆုတောင်းအပ်နှံဖို့ဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ခြေတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာလဲအာဗြဟံရဲ့ဘဝအသက်တာကိုအခြေပြုပြီးတော့မှကိုရှင်ဖျားစိတ်နှလုံးကိုအသစ်ပြင်ဆင်ခြင်းဆိုတဲ့အကြောင်းနဲ့သားတို့ဆင်ခြင်ခဲ့ကြပါတယ်သားတို့ရဲ့အသက်တာမှာနှုတ်ကပတ်တော်ကိုမသိကြိုးချွန်ပြုပြီးတော့မှလောကီပုံသဏ္ဍာန်ဆောင်တဲ့သူများမဟုတ်ဘဲနဲ့နှုတ်ကပတ်တော်ကိုဗဟုပြုခြင်းနှုတ်ကပတ်တော်ကိုမျက်မှောက်ပြုခြင်းနှုတ်ကပတ်တော်ရဲ့ထိန်းချုပ်မှုအောက်မှာဝန်ခံအသက်ရှင်ခြင်းအဖြစ်ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်တဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုကောင်းချီးပေးမှုနဲ့အတူပို့ဆောင်လဲမဆပါမီအကြောင်းအနန္တတောင်းချီးမွမ်းတဲ့အခါမှာရှင်ယေရှုဖခင်၏မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်